ไปด้วยนี่นี่ดัชบาตังเซกะดัชบาตังเซกะเนี่ยกันเนี่ยเสาร์วันนี้เนี่ยตั๋วลูยาลูนี่ถ่ายลูถ่ายนี่ลูไอ้ลูเสหุติสุดะตั๋วไรตั๋วเรถ่ายเนี่ยยัดเอไอ้เดสุดะตาตั๋วลูยาลูถ่ายนี่ลูไอ้ลูเสหุติเสจังผิดดอเสจังผิดดอฑวายโอนันนอโกเวปีวายโอปีโตวิญญาโกยุทโธตวาลาอิปุคคุมะตวางามะตวายุทวาญญ์ဖြင့်จิปุคคุมะยะงายงามะยะญญ์ยะญญ์ဖြင့်ติยุทยะญญ์ဖြင့်ติปุคคุมะไทงามะไทยุทไทญญ์ဖြင့်ติปุคคุมะเอ็งงามะเอ็งยุทเอ็งญญ์ဖြင့်ติสุเรติติติปะตันอถกถาตัมโมวินโนตะนีวิเวอถกถาอไตติปัญญาရှင်ติกะอมตะติทาจะละဒါဖြင့်သောတကပြောเสียရှိတာကပရဝါရီပုဂ္ဂိုလ်ကဘာပြောမလဲဆိုတော့တိတတ်သောသဘောကလေးဒီစိတ်ဝิญญဉ်မဟုတ်ဘူးတဲ့ဖန်ဆင်းရှင်အတ္တပဲဖန်ဆင်းရှင်အတ္တလေးကတိနေတာတဲ့စိတ်ဆောင်မှုသဘောလေးဒီစေရနာမဟုတ်ဘူးဖန်ဆင်းရှင်အတ္တလေးပဲသူဖန်ဆင်းရှင်အတ္တလေးကစိတ်ဆောင်ပြီးလားနှလုံးသွင်းမှုသဘောကလေးကလည်းမနတိကာရမဟုတ်ဘူးဖန်ဆင်းရှင်အတ္တပဲအတ္တလေးကဒီအတ္တတွေဖန်ဆင်းရှင်အတ္တလေးကနှလုံးသွင်းတာဆန္ဒမဟုတ်ဘူးဝိတ္တမဟုတ်ဘူးအဝိဇ္ဇာမဟုတ်ဘူးဝိရိယမဟုတ်ဘူးဇီဝိတမဟုတ်ဘူးဖတ်တာမဟုတ်ဘူးဝေဒနာမဟုတ်ဘူးသိညာမဟုတ်ဘူးသိခြင်းသဘောလေးမဟုတ်ဘူးအဲ့ဒီစတဲ့တရားတွေဟာစိတ်ဝิญဉ်မဟုတ်ဘူးဖန်ဆင်းရှင်အတ္တလေးပဲတဲ့ဒီဖန်ဆင်းရှင်အတ္တလေးလို့သိပါလို့နော်အဘိဓမ္မာကျန်စိတ်စေတသိက်ပရမတ္တတရားတွေကိုပယ်လန်ပြီးတော့သူကအတ္တကြီးပြောထားတာဒါဖြင့်တင်းရဲ့ဗန်ဆင်းရှင်အတ္တလေးဟာအာယုံရှိသည်မြအကုန်လုံးကိုအာလုံးရှိသည်မြကိစ္စတွေကိုပြည့်စုံနိုင်တယ်သိမှုကိုပြုတတ်တယ်ခံစားမှုကိုလည်းပြုတတ်တယ်သူပင်ပြုတယ်နှလုံးသွင်းမှုကိုစသည်လို့လည်းသူပင်ပြုတယ်လို့တင်ပရဝါဒီဆရာကဆိုထားတဲ့အတွက်ကြောင့်အကယ်၍သင်ဆိုတဲ့အတိုင်းသင်ရဲ့ဒီဖန်ဆင်းရှင်အတ္တလေးကအလုံးစုံသောကိစ္စကိုပြည့်စုံနိုင်ခဲ့ဆိုပြည့်စုံနိုင်ခဲ့မယ်ဆိုရင်သင်ရဲ့ဖန်ဆင်းရှင်အတ္တဟာတခါတည်းရန်ကြတော့မင်းတခါတည်းရန်ကြတော့ဂျွန်းတခါတည်းရန်ကြတော့ဆေသာတခါတည်းရန်ကြတော့ဆင်းရတဲ့အချို့နောက်ဖွဲ့ဒီခံရတဲ့တခါတည်းရန်ကြတော့ယောဂါရှိတဲ့တခါတည်းရန်ကြတော့အနာကင်းရတဲ့ဈာမရတဲ့ချမ်းသာရတဲ့တခါတည်းမှာကြတော့ဥစ္စာရှိရတယ်တခါတည်းမှာကြတော့မွေးတည်းရတယ်လို့ခေါ်တဲ့အဲ့လိုမတည်ငြိမ်မှုများစွာစသည်ဖြင့်ဖောက်ပေါက်ပြန်ပြန်ဘာကြောင့်ဖြစ်ရတာတုံးတကယ်လို့သာသင်ရဲ့ဖန်ဆင်းရှင်အတ္တကဖန်ဆင်းရှင်အတ္တသည်ဖန်ဆင်းမယ်ဆိုရင်တစ်မျိုးကြီးဖြစ်တာကဒီလိုအကုန်လုံးခုနတရားတွေကတစ်မျိုးတည်းဖြစ်နေမှာပေါ့အခုတော့အလုံးစုံကတစ်မျိုးတည်းမဟုတ်ဘဲနဲ့တစ်မျိုးတော့เซยไลเอฉันทาไลมินเพไลจุนเพไลเอซินเยอนุโชนาภเวคันยาไลโยคาชิไลอัตตคันยาไลจัมมาไลฉันทาไลนาโยคากินไลเนไอ้หลูอกวยเปียๆผิดแต่อตั่วจังเตยเยพันซินศีอัตตหาเตยเยทินเมียนอยู่ซาเจตาผิดบาเดเตซินซิเตยาตาไม่ရှိပါဘူးလို့ไอ้หลูดาဖြေရမယ်ဒါကြောင့်คุณน่ะပြောခဲ့တဲ့စိတ်ဝิญญินีစေနာစားတဲ့တရားအစုတွေရဲ့ညီညီညွတ်ညွတ်ပေါင်းစုဆောင်လိုက်တဲ့အခါမှာပေါင်းဆောင်တဲ့အခါမှာဆုံစည်းလိုက်တဲ့အခါမှာစိတ်အလိုတိုင်းသွားမှုရမှုစားတဲ့ကာယဝိညာဉ်အမှုရာတွေဖြစ်ပေါ်လာတဲ့အဲဒီလိုပြောမှုဆိုမှုစားတဲ့ဝစီဝိညာဉ်တွေဖြစ်ပေါ်လာတဲ့အဲဒီစိတ်ဝิญဉ်စားတဲ့တရားအပေါင်းတရားလည်းမမြဲတဲ့အနိစ္စမခိုင်မြဲတဲ့အတုဝတရားမျိုးသာဖြစ်တယ်အကြောင်းတွေပေါင်းစုံညီညွတ်ဖြစ်ပေါ်လာတဲ့အဲ့ဒီအကြောင်းတွေပေါင်းစုံညီညွတ်ခိုက်ဖြစ်ပေါ်ပြီးတော့မှအကြောင်းတွေကွယ်ပြောက်သွားပြီဆိုရင်ထိုစိတ်ဝิญဉဉ်စေနာစတဲ့တရားတွေလည်းပဲကွယ်ပြောက်ခြုံငင်းကြပြီတဲ့စီရဲ့မိစာရဲ့မိခွဲ့ရှိခိုင်မှာမိတော်မိလျံဖြစ်ပေါ်လာသလိုအဲ့ဒီစီလည်းမရှိတော့ဘူးမိစာလည်းမရှိဘူးမိခွဲ့လည်းမရှိဘူးတခုခုခြုံရင်းသွားပြီဆိုရင်မိတော်မိလျံချုပ်ငင်းပြောက်ွယ်ရသလိုပဲလို့ဒီလိုမှတ်ရမယ်။သို့တော်လည်းပဲဘုန်းကြီးတို့လဲနဲ့ပတ်သက်ပြီးတော့လဲအိမ်တို့လဲသန်းတို့လဲဝင်းယူစတဲ့အပေါင်းကိုလဲဟုခေါ်ဆိုပြီးတော့သမုတ်တင်စားကြသလိုပဲ
ဝိညာဉ်နာယောက်စားတဲ့အပေါင်းကိုအတ္တခန္ဓာကိုယ်လို့ရှေးသူဟောင်းတွေကခေါ်ရွယ်ဖို့ရအတွက်သမုတ်ထားတာဖြစ်တယ်ပရမတ္ထအပြင်တော့ခေတ္တဇာတ္တသွားတ္တပြောတ္တဆိုတ္တတဲ့အဆုံးစရာအတ္တမြည်တာမရှိဘူးတဲ့တကယ်တမ်းဆက်လိုက်ရင်ယုတ်တရားနဲ့နာတရားအစုမြတာဖြစ်တယ်ထိုယုံနာနှစ်ပါးတို့ထဲမှာယုတ်ကလေးယုတ်ကတော့၄တယ်နေတယ်တုံးညက်နဲ့တစုဒါကယုတ်တရားရဲ့သဘောထဲမှာယုတ်ကတော့၄လဲ၄တယ်နေလဲနေတယ်နှုံသမားသဇောတစ်ခုကိုဘာမှမသိတတ်ဘူးအာမထုတ်တတ်ဘူးမပြီးစေတတ်ဘူးသစ္စာကြိမ်သစ္စာယုတ်ကြီးနဲ့တူးတယ်စိတ်ဝิญဉာဏ်စားတဲ့တရားတွေကတော့ဝါယောကူညီပံ့ပိုးပေးအပ်တဲ့ရူပကာယရဲ့အတွင်းမှာရှိတဲ့စေရဏနန္တရားကလေးကသာလေကျိုးကိုဆွဲပြီးကပြရရတဲ့ယုတ်သေးသမားတနည်းအားဖြင့်ပြောရင်အယုတ်ဆွဲတဲ့ဇာတ်လူပဲယုတ်ပေါင်းကိုမောင်းနေရတယ်ရက်အောင်သွားအောင်တီအောင်နေအောင်စအောင်စသည်ဖြင့်ပြုလုပ်ပေးတယ်ယုတ်သေးကျိုးဆွဲပေါ့အဲဒီယုတ်သေးကျိုးဆွဲဖြစ်တဲ့အတွက်ကြောင့်ရတော်ဘုရားကြီးကအာယုံ6ပြားတဘူတာကျိုးမှာဧကခာသူကဒါလေးကြီးထားတယ်စေရနာမူမောင်းနေသူလဲမူယုတ်ရူပဝိဇေမနာသန္ဒတက္ကဝိစာဝိရိစီဝိဖတ်တာဝေတညာဆယ်ပြားနွားမှတ်ကြဆိုပြီးတော့အဲ့ဒီယုတ်တတ်နဲ့ပတ်သက်လို့နန္ဒတ်နဲ့ပတ်သက်လို့ဥပမာလေးတွေရေးပြထားတယ်ဒီဥပမာလေးကအမတန်လဲကောင်းတယ်မှတ်လဲမှတ်လွယ်တယ်အဲ့ဒီအဓိပ္ပာယ်ငါးအဓိပ္ပာယ်ကတော့ဗာနဲ့လာကံတူရဲဆိုရင်တဘိုးငါးခုနဲ့နွားဆယ်ကောင်ကတဲ့ဒီငွန်တင်နဲ့လဲယူသွားပြီးတော့စိတ်ထဲမှာအဲ့ဒီလိုမှတ်ကြတဘိုးကငါးခုရှိတယ်နွားကဆယ်ကောင်နော်အဲ့ဒီနွားဆယ်ကောင်တဘိုးငါးခုနဲ့ဒီအမတန်လေးတဲ့ဝန်ကြီးကိုဆွဲနိုင်တဲ့ဝန်တင်လဲကြီးနဲ့တူတယ်အဲ့ဒီလဲကြီးမှာပရမတဘိုးနဲ့အဲထိုးတဘိုးမှာဒီတက်တဲ့ပေါ့ဒိုးတဘိုးမှာကတဲ့เนาะကတဲ့ဆိုတာကဒီတဘိုးမှာတက်တာနွားတရှင်အဲ့နွားတရှင်ကိုသာမောင်းနေမယ်ဆိုရင်ဒီလဲကြီးကရွေးမှာမဟုတ်ဘူးဘာလို့လဲလဲကအမတန်လေးလို့ဒုတိယတတိယသရုတ်ဓပစ္စမအဲ့တဘိုးတွေနဲ့အဲ့တဘိုးတွေမှာတခါလဲနွားတက်ပြီးတော့တရှင်စီတဆင်းစီမောင်းနေလိုက်လို့ရှိရင်ဘယ်လိုပဲပြောပြောပထမအဆင်းမဟုတ်တော့ဘူးဒုတိယတဘိုးမှာနွားလေးနှကောင်ချီပြီးတော့မောင်းနေလိုက်တယ်ဒါရွေးမှာမဟုတ်ဘူးအဲ့တော့ဒီတဘိုးငါးခုလုံးမှာဒီနွားဆယ်ကောင်လုံးယုံမှတညတညတိယုံမှမောင်းနေမှဒီလဲကြီးရွေးရတယ်လို့ပဲတဲ့စိတ်ဝิญဉ်စားတဲ့တရားဆယ်ပါးတို့ပေါင်းစုံမှသူတို့ပေါင်းစုံပြီးတော့ဆောင်ရွက်ကြမှတာနဲ့ကိုလို့ခေါ်တဲ့ယုတ်တရားကြီးဟာဝန်တိုက်လဲကြီးရဲ့ကာယဝိညာဉ်အတရားသာသွာလာလှုပ်ရှားမှုဝစီဝိညာဉ်တရားသာပြောဆိုမှုတွေအဲ့ဒီလိုဖြစ်ပေါ်လာတယ်လို့နှလုံးသွင်းရမယ်တဲ့ဒါကြောင့်မို့အာယုံ6ပါးကိုတဘိုးလို့ခေါ်တယ်ကျိုးကြတော့ဧကကတာလို့ခေါ်တယ်စေရနာကြတော့မောင်းနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်လဲကတော့ယုတ်ကြီးပဲတဲ့ဒါဖြင့်ဝိညာဉ်စေရနာဝိတ္တဝေဝိတ္တရဲ့စေရနာရဲ့မနတိကာရရဲ့သန္တာရဲ့ဝိတ္တရဲ့ဝိစာရရဲ့ဟုတ်တယ်ဝိညာဉ်ပေါ့ဝိညာဉ်အစင်နာရဲ့မနရဲ့ဝိတ္တဆန္ဒရဲ့ဝိတ္တရဲ့ဝိဇာရရဲ့ဝိရိယရဲ့ဇီဝိတ္တန္တရိရဲ့ဖတ်တာရဲ့ဝေဒနာရဲ့သင်ညာရဲ့ဒီတရားဆယ်မျိုးကြတော့နွားဆယ်ကောင်နဲ့တူတယ်တဲ့ဒါကြောင့်မလို့ဒီနွားဆယ်ကောင်နဲ့မောင်းမှဒီလဲဘိုးဝန်တန်းကြီးတဘိုးဝန်တန်းကြီးပြည့်နေတဲ့လဲကြီးရွေးရှားမှဖြစ်တယ်လို့ပဲဒီစေဝဉ္ဉေစားတဲ့တရားဆယ်ပါးလို့ပေါင်းစုံဆောင်ရွက်မှတာလဲယုတ်ဒီဟူသောခန္ဓာကိုယ်ကြီးဝန်တိုက်လဲကြီးဟာလဲပြီးတော့ကာယဝိညာဉ်တရားရဲ့သွာလာလှုပ်ရှားမှုတွေဖြစ်လာမယ်ဝစီဝိညာဉ်တရားတို့ရဲ့ပြောဆိုမှုဆွေးနွေးသလိုစသည်ဖြင့်ဖြစ်လာမယ်လို့အဲ့ဒီလိုနှလုံးသွင်းရမယ်ဒါကြောင့်ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးယောက်ျားမိန်းမစသည်ကိုပြုလို့စီမံတတ်တဲ့လူနာပြမစသည်ပါစင်းရှင်ယောက်ျားမိန်းမအထက်တို့ကိုတက်ကြည့်သွားမှုလမ်းမှုစတဲ့အထင်လွဲမှုပညာအမျိုးမျိုးတွေကိုကင်းရှင်းရန်အတွက်ဒီအခြေခံမူလဖြစ်တဲ့မတ္တိခဲ့တဲ့တရား၆ပါးကိုကွက်ကွက်ကွင်းဝင်းကြီးဉာဏ်မျက်စိနဲ့မြင်နိုင်မှဖြစ်မယ်တဲ့ဒါကြောင့်တရား၆ပါးလို့တည်းမှာယုတ်တ်၅ပါးကိုရှင်းဥစွာပြောရတယ်အဲ့ဒီယုတ်တ်၅ပါးထဲမှာလည်းအာကာသတ္တဆိုတာကကနအခဲကြီးပြူသွားဖို့ရန်အတွက်ဒါသွင်းကြည့်ရတာ။ဘုန်းကြီးတို့ဒီခန္ဓာကိုယ်ကြီးကိုကြည့်လိုက်တဲ့ခါကျတော့
ပရဝိဒအဝဒတေသောဒဝါယောဒလို့ခေါ်တဲ့ဓာတ်ကြီး၄ပါးရှိတယ်။အဲဒီဓာတ်ကြီး၄ပါးထဲမှာအာဂသတ္တဆိုတာရှိသေးတယ်။အဲဒီအာဂသတ္တနဲ့ပေါ့ရင်၅မျိုးရှိတယ်မှာအဲဒီမှာခဏအပြိုတော့ပရဝိဒနဲ့ဝါယောဒမရောဘူးဝါယောဒနဲ့တေသောဒမရောဘူးတေသောဒနဲ့ဒီအဝဒမရောဘူးအဲလိုသွင်းကြည့်လိုက်တဲ့အခါကျတော့တရားသားထဲမှာပရဝိစတဲ့ဓာတ်၄ပါးတွေကိုကြည့်ရမယ်ဩသောသောပြောကြသလိုပဲငရုတ်စီထဲမှာအစတ်တက်ဒီလေးကိုညံမြင့်ဆူးဆိုင်ပြီးတော့တိလိုက်သလိုပဲပရဝိဓာတုရဲ့ခံမှမှုတတိစတဲ့တတိတွေကိုတွင့်နေအောင်ကြည့်ရမယ်အဲ့ဒီဓာတ်မျိုး၄မျိုးထဲမှာလက်ဖြင့်စမ်းပြီးတော့เนาะလက်ဖြင့်စမ်းပြီးတော့စိတ်ဖြင့်တိရမှုเนาะလက်တွေသွားပြီးတော့ထိလိုက်တဲ့အခါကျတော့ခံမှမှုတတိပရဝိဓာဥမှုအိမှုတတိယဒေသောဒဤတန်နှပါတို့ဟာအထူးသဖြင့်မြင်လွယ်တယ်ပရဝိဒကလည်းမြင်လွယ်တယ်တေဇောဒကလည်းမြင်လွယ်တယ်အဲ့လိုထင်လွယ်မြင်လွယ်တဲ့ဓာတ်စုတွေကိုဒီကုန်းလုံးပရမတ်ဓာတ်သားတွေကြီးပဲဖြစ်အောင်ကြည့်မထင်နိုင်တဲ့ဓာတ်တွေကိုနောက်မှကြည့်ပဲဆိုပြီးတော့ဒါဓကမထမ်းပေါ့ဓကမထမ်းတည်ထောင်ပုံနေရာဒီလိုတွေကြည့်ရတယ်ဒါကြောင့်ဘုန်းကြီးတို့ဒီပရမတ်ဓမ္မနာရဆရာတော်ဘုရားကြီးကဒီဓကမထမ်းတွေကိုပေးတဲ့အခါမှာဓကမထမ်းနဲ့ပတ်သက်ပြီးတော့အတော့ဟူမှတခါတဲ့ဒီဒီဓကမထနဲ့ပတ်သက်ပြီးတော့ဒီဆရာတော်ဘုရားကြီးမင်ကြားခဲ့တဲ့ဒီဝဇိတာထေရီရွတ်ဆိုတဲ့ခါရာဆိုတာရှိတယ်ဒုက္ခမေဝတိသံဘောတိဒုက္ခံဒိဋ္ဌိဝေတိသာနိညာတရာဒုက္ခသံဘောတိညင်နိညာဒုက္ခနိရောဇတိတဲ့ဒီဓကမထကြည့်တော်မူခါကြတော့ဣမသမင်္ဂာယိဤကိုကာယတလံမြတ်၌ဒုက္ခမေဝဟိဒုက္ခမေဝဟိတံဘောတိဆိုတဲ့အတိုင်းဒုက္ခမေဝဟိယုံနာနှပဒုက္ခတရားစီသာလင်တံဘောတိဥပါဒေရှားဖြစ်ပေါ်၍နေဤဒုက္ခယုံနာနှပဒုက္ခတရားစီတတိသာသီခဏအနေဖြင့်တည်တည်လက်ဒီဝိဝေတိသာပင်ခဏသို့ရောက်၍ချုပ်လဲချုပ်ပြောက်ဤဒုက္ခယုံနာနှပဒုက္ခတရားကိုအညာတရာတစ်ပိတ်တော်ဖဲ့ခြင်းฉันละเผดะอโนทาอยู่อิญญันตบะโสอัตตะเลภยาตัตตวาทีนาตันโพธิဖြစ်ดีลิพุทุกขายุคนะนบะทุกขะเตยมาอิญญันตบะโสอัตตะเลภยาตัตตวาสุเรตโพธินานิโรสติฉုတ်ดีลิพุโทตโพไม่ရှိဘူးလို့ပြောတာဒီตโพเนี่ยပတ်သက်ပြီးတော့ဘုန်းကြီးတို့မင်းကွန်းနာရမင်းကွန်းပထမဓမ္မနာရဆရာတော်ဘုရားကြီးကဒါလေးဆိုသူကဟုတ်ကြတယ်နောက်ဆုံးကြတယ်နာမရူပဝသံဘောတိတံဝတိတ္တိဝေတိသနိညတရာဓမ္မသံဘောတိတမ္မံတံနိညာဓမ္မနိရောဇတိဣမသမေကာယီကိုကာယတဏံမြတ်၌နာမရူပဝနံယုတ်တရားဣနပါတိသာလင်သံဘောတိဥပတေရှားဖြစ်ပွားနေတံဝထုယုတ်နံတရားနပါတိသာလင်တတ္တိသဒီကနအနေဖြင့်ဒီလက်ဒီဝေဤဝေတိသမေကနသူ၆ရွေချုံလဲချုံပြောက်ဤဓမ္မတို့ယုံနံတရားနိုးနှပါကိုအညာတရာတပိတဝါဖဲခြံလဖဲထရှားအလိုထား၍အညာတပါသောအတ္တလိပ်ပြတတဝါသည်နတံဘောတိဖြစ်သည်ဘိမုံဓမ္မံယုံနံတရားထိုနှပါမှာအညာတပါသောအတ္တလိပ်ပြတတဝါဆိုတဲ့သဘောသည်နာနိရောဇတိချုပ်တိလိမဟုတ်တဲ့ဒါလေးနဲ့ပတ်သက်လို့ကာရဲဆာယလင်္ကာလေးကိုမင်းကုန်တိပိဒကဆရာတော်ဘုရားကြီးကရေးထားတယ်ဤကိုကာယတလံမြတ်၌နဝနံယောဖြစ်၍ချုပ်ဤယုံနာနဘအလော့ထား၍ဤကားလိပြဤကားငါသည်ဤမာစီဝါဤအတ္တဟုညွန်ပြဖွေရမရှိပါသည်ခန္ဓာနံယောမြတ်သာသည်အဲ့ဒါကိုမင်းကုန်ဘုန်းကြီးတို့ဒီပိဋကတရဓမ္မဗန္ဒကိကဆရာတော်ဘုရားကြီးရှင်ဦးစေတသာရာဘိဝန္တဆရာတော်ဘုရားကြီးကထပ်ပြီးတော့ဒီတကားလာကိုဆက်ပြီးတော့ရေးတယ်အဲ့ဒီတရားနှစ်ပါးရဲ့အဆက်ကိုတင်စာဟောတော်အဘာဝိနဥဒယဘိယပိလနာအဝဒဝဒနာဝဒနာအဝဒဝဒနာနိစ္စံဒုက္ခနတ္တဝကေဝလံတင်စာဟောတော်အဘာဝိနဥဒယဘိယပိလနာအဝဒဝဒနာနေဇံဒုက္ခနတ္တဝကေဝလံတိသထိုယုံနံတရားထိုနှပါတိလေတိသယုံနံတရားထိုနှပါတိလေဟောတဝအဘဝိနဖြစ်ပြီသည့်နောက်တခဏချင်းချုပ်ပြတ်တတ်သောကြောင့်ဧကေဝလံအနေဇံဝဧကံ
သတ္တဧကံအနိစ္စမန္လစွာတကဥဒ္ဒယပိယပိလနာဖြစ်ချင်းပြချင်းဤနှစ်သိမ့်ဖြင့်အတ္တိအကြံနိစ္စသောကြောင့်ကေဝလံဒုက္ခဝသတ္တဧကံမန္လစွာတကအဝတာဝတနာမိမိအကြိုက်သူမလိုက်ပါခြင်းကြောင့်ကေဝလံအနတ္တဝသတ္တဧကံအမန္အတ္တမန္လစွာတကဆိုပြီးတော့အဲ့ဒီကာလလေးရေးပြီးတော့ဆရာတော်ဘုရားကြီးကဆက်ထားတယ်ခုနတရားလေးကိုပဲဆက်တာလေထိုယုတ်နံတရားတွေကိုပဲယုတ်နံတရားဤနှစ်ပါးလဲရှည်လာကာလဲရှည်လျာကာလမတည်ကြပဲခဏပြက်လည်းရဲ့ခဏပြက်ဤတဲ့မနေ့ကဟောသလိုခဏပြက်ပြီးခဏပြက်သွားတာပဲမိစေချင်းရာလို့မပါဘူးတဘာဝအာသူသုံးပါးကြောင့်တဘာဝအာဤသုံးပါးကြောင့်ဖြစ်ပွားသည်။အနိစ္စသည်ဒုက္ခအနတ္တချိပါတကားနော်ဒါလေးနဲ့ပတ်သက်ပြီးတော့ဘုရားတို့ဆရာတော်ဘုရားကြီးက1332ခုပေါ့သာနာသာနာသက်ကိ1514ခု1332ခုနဲ့ဝါဇုလပြည့်ကျော်ရှင်းရနေ့မှာဆရာတော်ဘုရားကြီးကဒီမန္တလေးဟိမမာလာမြတ်ပါရက်ခွဲတရားဝဲမှာဟောကြားထားတယ်အဲဒီဟောကြားထားတဲ့တရားလေးကဒီလိုအချင်းတို့ပြောရမယ်ဆိုရင်ဒီဓမ္မနာရတတ်ကြီးကိုတည်ထောင်သွားတဲ့ဆရာတော်ကြီးရဲ့ဥပိ္ပဇေဆရာဖြစ်တဲ့ခုနပရမဓမ္မနာရဆရာတော်ကြီးက1299ခုနှစ်တော်သင်္လာပြည့်ကျော်9ရက်နေ့မှာပြန်လည်တော်မူတယ်တဲ့ဆရာတော်ဘုရားကြီးပြန်လည်တော်မူခင်4-5ရက်အလိုမှာဇီဝိတ္တတေကျွေတော့မယ်အရင်နေမဲ့ကိုမြင်ရတဲ့အခါကျတော့သူ့ရဲ့ဥပိ္ပဇေဆရာဖြစ်ရတော့ဥပိ္ပဇေဆရာဖြစ်နေတော့ဆရာတော်မှာမိမိလျော့လျော့တမန်ဖြစ်နေမလားဆိုတာကိုစိုးရိမ်တဲ့အနေနဲ့ရှောက်ထားတဲ့အခါမှာဆရာတော်ကဘလို့ပြန်ပြီးတော့အမိန့်ရှိနေဆိုတော့ဆရာတော်ရှင်ဝိသ္တသရာပြုံးသအလောင်းလျာကိုဆရာတော်ဆရာကသတိကပြောတယ်ဆရာတော်ဗျာတဲ့အတ္တညတဘုံတို့ရောက်ကြတဲ့မြမာတွေမှာနန္တရားကိုယုံမရှာမုန်းတိမှုလမ်းမှန်ဒီဟုတ်တယ်မဟုတ်လားလမ်းမှန်နဲ့ဟုတ်တယ်မဟုတ်ဘူးလားအတ္တညတဘုံကိုရောက်တဲ့မြမာတွေကနန္တရားကိုယုံမုန်းကြတယ်ဆိုတာလမ်းမှန်နဲ့မဟုတ်ဘူးလားလို့မေးတယ်ဆရာတော်ကအမှန်နဲ့တဲ့ဒီပရမဓမ္မနာရဆရာတော်ဒီဒါဖြင့်ဒီအရူပဘုံတို့သွားကြတဲ့မြမာတွေမှာယုတ်တရားကိုယဉ်ရှာယုံမုံတီးပြီးတော့ဆက်ဆုံးမှုဟာကောနမ်းမနဲ့မဟုတ်လားမေးတဲ့အခါကျတော့ဟုတ်ပါတယ်မှန်တယ်လို့ဆရာတော်ကဖြေတယ်တဲ့။ဒါပြင်ဆရာတော်ရှင်ဝိဇ္ဇရတ္တရာဘိဝန္တာအလောင်းလျာကဒါပြင်ရှင်ပြားတဲ့ဒီလိုအမှန်တစ်ခုကိုစုပြီးတော့ဒီနာမရူပံဒီနာမရူပံနာမရူပံဒီယုတ်နဲ့ယုတ်တရားနှစ်ပါးဒီဒီဆက်ဆုံးပေါ်ရာယုံရှာဘွယ်ဆက်ဆုံးယုံရှာဘွယ်ကြောင်းလံပေကြောင်းလံဘွယ်ဒီပါဒကနာမရူပံယုံနာတရားနှစ်ပါးဒီဒီဆက်ဆုံးယုံရှာကြောင်းလံဘွယ်ဒီပါဒကလို့ဒီလိုနှလုံးသွင်းနေကောပြည့်စုံနိုင်တယ်မဟုတ်ဘူးလားဘာလို့သေးတယ်လို့ဟိုပြောစရာမရှိဘူးမဟုတ်ဘူးလားလို့ရှောက်တဲ့ကကြတော့ဆရာတော်ကပြောတယ်တဲ့အေးဟုတ်ပါတယ်ကွာတဲ့ဒါပေမဲ့တို့ဟိုတန်ရုပ်ပါဠိတော်မှာလာတဲ့မာနကအသက်9နှစ်အရွယ်များရှိသေးတယ်ဝဇိတာထေရီယန္တာမာရိထံလာပြီးမဟုတ်မဟာပြောဘူးတဲ့ပြောဘူးတဲ့အခါကျတော့အဲ့ဒီပြောတော့ကဝဇိတာထေရီဘိက္ခုမနိမလေးက9နှစ်ပဲရှိသေးတယ်သူပြန်ရွတ်တဲ့ခါရာကိုတန်ရုပ်ပါဠိတော်မှာဘုရားကဟောထားတာဒုက္ခမေဝဟိတံဘောဓိဒုက္ခံဒေတတိဝေတိစနိညာရာဒုက္ခတံဘောဓိဒုက္ခံနိညာဒုက္ခနိရောဇတိဒီလိုဟောထားတာပါလို့ပြောတော့အဲဒီလိုရှိတယ်မဟုတ်ဘူးလားလို့မေးတော့ဆရာတော်ဘုရားကရှိပါတယ်တဲ့ဒါပြင်ဆရာတော်ကပြန်ပြီးတော့ဒီမင်းကောင်းဆရာတော်ကြီးရဲ့ဆရာပရမနာဓမ္မနာကဆရာတော်ပြောတယ်အေးကွာတဲ့ယုံနံကိုချုပ်ကြည့်လိုက်လို့ရှိရင်တော့ဒုက္ခပဲယုံရှိရှိနံရှိရှိယုံနံရှိရှိဒုက္ခဆိုတာယုံနံတရားပဲတဲ့ဒီတော့သူကအလွန်ညံထက်တဲ့ပုဂ္ဂိုလ်ဆိုတော့ဒုက္ခလို့ဆိုလိုက်ရင်ယုံနံတွေကိုအကုန်မြင်တယ်တဲ့ဒီဝစီတာသေးသည်ဘဂုဏ်ဒီမာလေးက9နှစ်ကယုံနံလို့ပြောလိုက်တာနဲ့အကုန်လုံးမြင်တယ်တို့တော့အဲ့လိုတော့ဒီတော့တို့အနေနဲ့ဆိုလို့ရှိရင်ဒုက္ခဆိုတဲ့နေရာမှာဒုက္ခရဲ့တရားကိုဖြစ်တဲ့ယုံနံတွေကိုသွားရင်ပုံမကောင်းဘူးလားလို့မေးတယ်တဲ့ဒါကြောင့်မလို့နာမရူပံဝါသံဗောဓိတံဝဒိဋ္ဌတိဝေတိသာနိညတရာဓမ္မသံဗောဓိဉာဏ်ဓမ္မနိရောဇတိအဲ့ဒီလိုပဲနှလုံးသွင်းတာသိကောင်းတာပဲလို့ဆရာတော်ဘုရားကတော့ဤမြပဲအမိန့်ရှိခဲ့ပါတယ်တဲ့ဤမြအမိန့်ရှိခဲ့ပြီးပြီလည်းသူ့အနေနဲ့ဩငါဆရာသတိမမေ့ဘူးလို့အကဲခတ်ပြီးတော့စိတ်ထဲမှာအာရကျေနပ်ပြီးတော့
ဆက်ပြီးတော့မလျှောက်တော့ဘူးတဲ့ဒါကြောင့်မို့ဒီကာရလေးကိုသူကအနဲ့ပေးပြီးတော့ဆရာတော်ဘုရားကြီးကမင်းတို့ဒီပရိကဆရာတော်ကြီးကဘုရားကဒီကာရလေးကိုသူအနဲ့ပေးလိုက်တယ်အိမသမိန်ကာယီဟောကာယတလာမြတ်၌နာမရူပဝယုံဏတရားဤနပါးသီသာလင်တံဘောဒီဥပါဒင်ရှားဖြစ်ပွား၍နေ၏တံဝါထူယုံဏတရားနပါးသီဖြင့်လင်တိတ်တိသာထီနေနှင့်ထီနေဖြင့်တီလက်တီပေ၏ဝေတိသာဘင်ခဏသို့ရာ၍ချုပ်လဲချုပ်ပြ၏ဒီတလန်လောက်မြတ်တဲ့ခန္ဓာကိုယ်မှာယုတ်တရားနန္တရားနပါးသီသာလင်ဖြစ်ကြတယ်တီးကြတယ်ချုပ်ပြကြတယ်ဓမ္မတို့ယုံဓမ္မယုံတရားတို့နှစ်ပါးကိုအញ្ញတရာတစ်ဖက်တွာချမ်းလက်ဖယ်ရှားအလောထား၍အញ្ញံတစ်ပါးသောအတ္တလေးပြတရားဒီဝါငါသူတစ်ပါးယောက်ျားမိမဆိုတဲ့ပညာသဘောတွေသည်နတံဘောဓိဖြစ်သည်မဟုတ်ဓမ္မယုံတရားတို့နှစ်ပါးမှာအញ្ញံတစ်ပါးသောအတ္တလေးပြတရားဆိုတဲ့သဘောသည်နာနိရုဇ္ဇတိချုပ်သည်မဟုတ်ဒီယုံနာနဘာလွတ်ထားပြီးတော့ပုဂ္ဂိုလ်တတ္တဝါငါးတဘာယောက်ျားမိန်းမဆိုတဲ့သဘောတွေဟာရှိကိုမရှိဘူးတဲ့မရှိတဲ့တရားတွေကိုဖြစ်တယ်လို့ဆိုလဲမရဘူးအမှန်ရှိတာကယုံနာနဘာပဲရှိတာအဲ့လိုရှိတဲ့ယုံနာနဘာတွေသာနေဖြစ်ကြချုပ်ကြတယ်လို့ဒီလိုကြည့်ရမယ်နာမရူပဝသံဘောဓိတံဝါဒိဋ္ဌိဝိရိစအစရှိတဲ့ဝေတိသာစာရည်တဲ့ဤကာရာကိုကြားလို့ရှိရင်အိုးပါဠိစာပေကိုနားလည်တဲ့ဆရာတော်များကပါဠိပညာရှင်များကြတော့ဒီကာရာလေးသိကောင်းတာပဲလို့မှတ်ချက်ချတော်မူမယ်တဲ့အတိဘယ်လေးနှစ်ကိုလည်းသိကြပါတယ်မြို့ထဲရက်ထဲဟိုရွာထဲမှာရှိနေတဲ့တက္ကရာကမတွေကြတော့ဘယ်နဲ့လုံးပြီးတော့မှမသိနိုင်ဘူးတဲ့ဒါကြောင့်လို့သူတို့သိအောင်လို့ဆိုပြီးတော့ဒီမင်းကောင်းဆရာတော်ဘုရားကြီးကကာရတီစကားလေးကိုအိုမြန်မာပြန်လေးနဲ့တမထဝိပဿနာဘာဝနာလို့ဆိုတာကိုအလုတ်ကိုကအမတန်ကိုမှ66သွေးသွေးနဲ့ဖြစ်တဲ့အလုတ်လောရဲလောရဲနဲ့အိတ်ချင်သွားတဲ့လုံလေးဖြစ်တဲ့ကြောင့်စိတ်လေးရှင်ပြီးတော့လန်းလန်းဆန်းဆန်းဖြစ်အောင်အားထုတ်အောင်ဆိုပြီးတော့ဒီလင်္ကာကိုဆရာတော်ဘုရားကြီးကရေးပေးတာတဲ့ဒါကြောင့်မို့ဤကိုကာယတလန်းများနိုင်နဝယန္နာယုတ်ဖြစ်ပြီချုပ်ဤနာမရူပဝသံဘောတိတံဝတိတ္တိဝိတိသာဒီကာရာကိုထွက်ဝက်ကိုသူအရေးပြတာပါဠိလိုရေးတာကိုမြန်မာလိုဤကိုကားရတလံမြနိုင်နဝနံယုတ်ဖြည့်ဖြည့်ချုပ်ဤဆိုမြန်မာလိုလေးရေးပြတာယုံနာနဘအလိုထား၍ဤကလက်ပြဤကငါသည်ဤမာဇီဝဤအတ္တဝဉ္ဇပြဝေဟာမရှိပါသည်ယုံနံခန္ဓာနံယုတ်မြတ်သာသည်ဒီစကားလေးကြတော့နိညာနိညာတရဓမ္မသံဘောတိနိညာဓမ္မနိရုဇ္ဇတိဆိုရဲအဲ့ဒီနောက်ခါရဝက်ကိုထားအဲ့ဒီဗျမမလင်္ကာလေးနဲ့ပြောတာเนาะဒါကြောင့်မလို့ဆရာတော်ဘုရားကြီးတွေကဒီပါဠိစကားလုံးလေးတွေကိုပဲအဲကိုယ့်ရဲ့ခန္ဓာကိုယ်မှာဒီဝိပဿနာရှုနိုင်အောင်လို့ဆိုပြီးတော့ဩငါတို့မှာရှိနေတဲ့ဒီယုံနာနှစ်ပါးဟာယုံနာနှစ်ပါးကိုဒီဝိပဿနာသမထဝိပဿနာဆင်ခြင်တဲ့အခါကျတော့ဒီယုံနာနှစ်ပါးကိုအလွတ်ထားပြီးတော့ဒါကတော့လက်ပြဒါကတော့ငါတရားတော့ငါဇီဝဒါကတော့ငါအတ္တရဲ့လို့အခိုင်အမာနှစ်သာရမရှိဘူးတကယ်ရှိတာကတော့ယုတ်တရားနံတရားနှစ်ပါးပဲရှိတယ်လို့အဲ့ဒီလိုကြည်ကျင်နေနဲ့သိလာမယ်အဲ့လိုဤကိုကာယတလံမြနိုင်စတဲ့ဒီဒါရာလေးတွေကိုတခါတည်းတွေးပြီးတော့ရွတ်ဖတ်ပြီးတော့နှလုံးသွင်းနေရင်မိမိတို့ထင်နေတဲ့ပုဂ္ဂိုလ်ရဲ့တတ္တဝါရဲ့ငါရဲ့သူတစ်ပါးရဲ့မိမယောက်ျားစားတဲ့ပြညတ်တွေနဲ့တကယ်ရှိနေတဲ့ယုံနာနှစ်ပါးတွေကိုကွဲကွဲပြားပြားသိသွားနိုင်မယ်အဲဒီလိုသိတဲ့ဉာဏ်ကိုပဲနာမရူပဝါဝဋ္ဌဉာဏ်ယုံနာတရားဆိုတဲ့ ਪਰ မတ်ဘဲနဲ့ဟိုပညာဘက်ကပုဂ္ဂိုလ်တတ္တဝါငါသူတစ်ပါးယောက်ျားမိမစားတဲ့သဘောတွေကိုခေါ်ခေါ်ချာချာပိုင်ပိုင်ချာချာသိတဲ့ဉာဏ်လို့ဒီလိုခေါ်တယ်အဲ့ဒီကာရာကိုမကြမကြရွတ်ဖတ်ပြီးတော့နှလုံးသွင်းခြင်းဖြင့်နာမရူပဝါဝဋ္ဌဉာဏ်ကိုယဉ်တန်စေတယ်တဲ့ဒါကြောင့်မို့ဘုန်းကြီးတို့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဟာလည်းပဲဒီမြန်မာလူရေးထားတဲ့မင်းကွန်တိပိကတရဆရာတော်ဘုရားကြီးရေးထားတဲ့ဒီကာရာနဲ့ပတ်သက်တဲ့ဒီမြန်မာဒီဟွာလေးလေးပေါ့ဒီလင်္ကာလေးတွေကိုရွတ်မယ်ဆိုရင်နာမရူပဝါဝဋ္ဌဉာဏ်ကိုရတယ်ဒီနာမရူပဝါဟုတ်တာဉာဏ်ကိုရယုံတဲ့ဝိပဿနာသို့ရောက်ပြီလားလို့ဆိုတဲ့အခါကျတော့ဒီလိုတော့မရောက်သေးဘူးเนาะဒီလိုတော့မရောက်သေးဘူးဒီကာရာရဲ့ဒီကာရာနဲ့လင်္ကာကဒီဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိနဲ့ကင်္ကာဝိဒ္ဒရဏဝိသုဒ္ဓိတို့နံပါတ်မှာပဲရှိသေးတဲ့နံပါတ်1
နာမရူပပရိစေဒဉာဏ်တတိနာမရူပပရိစေဒဉာဏ်နဲ့နံပါတ်1ကပစ္စယပရိကဉာဏ်နံပါတ်3နာမရူပဝေါထဉာဏ်ဆိုတဲ့ဒီဉာဏ်သုံးပါးထဲမှာအပါဝင်မဲ့ရှိသေးတယ်ဝိပဿနာဉာဏ်10ပါးထဲမှာဘာဉာဏ်မှမဟုတ်သေးဘူးဒါကြောင့်မလို့ဒီဝိပဿနာဉာဏ်ရအောင်နှလုံးသွင်းဖို့ကတော့ဆက်ရဦးမှာဆက်တဲ့အခါကျတော့ဒါလွယ်လွယ်ကူကူနဲ့ပဲတော့ဒီပြောပေါ်လာမှာပေါ့ဒီဟာလေးတင်စာဟုတ်တော့အဘာဝေနာဥဒိယဘိယပိလနာအဝဒဝအဝဒဝဒနာဒိသံဒုက္ခအနတ္တဝကေဝလံတဲ့ဒါဒါလေးအတိုင်းပေါ်လာမယ်ဒီဃာရာလေးကိုပဲပညာရှင်တို့ကတော့ဒီဃာရာလေးဆိုကောင်းတယ်လို့သိကြတယ်အရေးပဲလဲနားလဲတယ်ဒီမြမလိုပဲနားလဲတယ်ဘုန်းကြီးတို့တရားဓမ္မတွေအတွက်ကြတော့ဒီဃာရာရဲ့အရေးပဲကိုသိမသိတဲ့အခါကျတော့ဆရာတော်ဘုရားကြီးကဒါကိုမြမစကားပြေလေးနဲ့လင်္ကာလေးရေးထားတယ်ယုံနန္တရားဤနပါလေရှည်လျာကလာမတိကြပဲခဏဖြစ်နေခဏပြည့်ဤနှစ်ဆက်ချင်းဟာလိုမပါဘူးတဘာဝအာဤသုံးပါးကြောင့်ဖြစ်ပါသည်။အနိစ္စသည်ဒုက္ခအနတ္တချိသာသည်ဒါရင်လားလို့ဆိုတော့မဟုတ်ဘူးယုံနန္တပါဤပြာလဲရှည်လျာကလာမတိကြပဲခဏဖြစ်နေခဏပြည့်ဤဆိုတဲ့ဒီခန္ဓာကိုယ်မှာရှိနေတဲ့ယုတ်တရားနန္တရားနှစ်ပါးတို့ဟာလဲရှည်လျာကလာမတိကြတာမဟုတ်ဘူးမနက်ကဖြစ်နေတဲ့ယုတ်ညနေမှာမဖြစ်ဘူးညနေမှာဖြစ်တဲ့ယုတ်နောက်တနေ့မှာမဖြစ်ဘူးမနေ့မှာဖြစ်တဲ့ယုတ်ကမနေ့မှာချုပ်ပြီးသွားတယ်။နာနေ့မှာဖြစ်တဲ့ယုတ်ကနာနေ့မှာချုပ်သွားတယ်နေ့လည်းပဲမပါဘူး။နေ့နေ့မှာဖြစ်နေတဲ့ယုတ်နာနေရနေ့မှာချုပ်တယ်ညနေပဲမရဘူး။ကိုယ်ကပြောရင်ဘုန်းကြီးတို့ယုတ်နာတရားတွေကစပြီးတော့ဖြစ်တဲ့အချိန်ကစပြီးတော့ဆုံးတဲ့အထိကိုတခါတည်းချင်းချင်းမြဲတမ်းပြောင်းလဲနေတာ။ဟောဒါကြောင့်မလို့ဒီယုတ်နာတရားတွေရဲ့အစဉ်အဆက်ပြောင်းလဲပုံတွေကိုကြည့်ပြီးတော့ဒီယုတ်နာတိုင်းပါယုံနံတရားဤနှပါလေရှိလျာကာလမတိထပဲခဏပြည့်လျက်ခဏပြည့်ဤဘုန်းကြီးတို့တရားဟောတဲ့အချိန်ကစပြီးတော့အခုတရားဆုံးတဲ့အချိန်ထိကိုဖြစ်ပြနေတဲ့ယုတ်တရားတွေဟာအစဉ်လျက်ပဲစဟောတဲ့အချိန်တော့ဖြစ်နေတဲ့ယုတ်တရားလည်းပဲပြတ်သွားပြီးနောက်ဒီဆက်ဆက်ပြီးတော့ဖြစ်ပြနေတဲ့ယုတ်တရားလည်းအခုချိန်ထိပါမလာတော့ဘူးအဲ့ဒီလိုဘုန်းကြီးတို့တရားနာတဲ့အချိန်တရားဟောနေတဲ့အချိန်ဒီလိုလေးအနစ်စာချက်တွေကိုပေါ်အောင်နှလုံးသွင်းရမှာနေစေချင်းရာဒီဆိုတဲ့ဇာဘက်ကတော့ဒုက္ခချက်ပေါ်ပေါ်ပြတာနေစေတာခဏဖြစ်လျက်ခဏပြည့်ဤဆိုတာကတော့အနိစ္စပေါ့နေစေချင်းရာဆိုတာဒုက္ခဖြစ်ချင်းပြည့်ချင်းဆိုတဲ့ဒီဝါရဏလုံးတာမန်ကြည့်မယ်ဆိုရင်ထိမ့်လန့်ပေါ်ရလို့မှတ်ထင်ရမရှိပေမဲ့လည်းနက်နက်နဲနဲဉာဏ်ပညာနဲ့စဉ်းစားကြည့်မယ်ဆိုရင်အလွန်ကြောက်ဖွယ်ကောင်းတဲ့အချက်ဖြစ်ဆိုတဲ့ဒီဥပက္ခဏမှာဇတိဟူသောရန်သူရဲ့အနိစ္စခံရတဲ့ပြည့်ဆိုတဲ့ဘေကနာမှာလည်းမရဏတိဟူသောရန်သူရဲ့အနိစ္စကိုခံရတယ်။ဒါဖြင့်ဒီဖြစ်လပေါ်လာသမျှယုံနံတရားတွေဟာဥပက္ခဏဖြစ်စေဖြစ်စေခဏဒီခဏဘေခဏပြည့်စေခဏရဲ့လို့အချိန်သုံးပါရှိကြတဲ့အဲ့နဲ့ဖြစ်ဆိုတဲ့ဥပက္ခဏမှာဇာတိရဲ့ရန်သူမလိမ့်တပအနိစ္စခံရတယ်တီးဆိုတဲ့ခဏမှာဇရာဆိုတဲ့ရန်သူရဲ့မလုံနိုင်အောင်အနိစ္စခံရတယ်ပြတ်ဆိုတဲ့ဘင်ခဏမှာမရဏဆိုတဲ့ရန်သူရဲ့သေအောင်နှိမ့်ဆက်ခြင်းကိုခံရတယ်။ဒါဖြင့်ခဏငယ်သုံးချက်ကိုအပိုင်းသုံးပိုင်းလုံးမှာအနှိမ့်ဆက်မခံရတဲ့အပိုင်းဆိုလို့လုံးဝမရှိဘူးသုံးပိုင်းလုံးမှာအနှိမ့်ဆက်ခံရတယ်တဲ့ဒါကြောင့်မို့နှိမ့်ဆက်ခြင်းဟာဆိုတာကိုထည့်ပြီးတော့ပြောတာ။အဲ့ဒီနှိမ့်ဆက်ခြင်းဟာကိုဆက်ဆိုလိုက်တဲ့အတွက်ကြောင့်ဒုက္ခလက္ခဏာကြတော့ဥဒယပိယပိလနေနဥဒယပိယပိလနထေနဒုက္ခလို့ဘုရားရှင်ကဒီလိုဟောတာ။ဒီပကိဏကဒေသနာဒီမှာအထာကတာကျတော့ဒီဇာတိဇရာမရဏတို့ကိုရန်သူ3ယောက်နဲ့ဥပမာပေးထားတယ်။ဘောရီဟောတမောဝီနောတတိအထာကတာမှာရန်သူ3ယောက်တို့ရန်သူ3ယောက်အဲ့ဒီရန်သူလူတယောက်နဲ့ပတ်သက်ပြီးတော့ဒီလိုတိုင်ပင်ကြတဲ့ပထမရန်သူကမပူနဲ့ကွာဒီကောင်ဆွေမျိုးတွေနဲ့꿰ပြီးတော့တယောက်တည်းတုတ်တည်းရလာရင်တိုက်ထုတ်ဖို့ကတော့ငတ်တောင်းထားလို့အာမခံတယ်ဒုတိယရန်သူကြတော့မင်းကသာတောထဲရောက်အောင်ထုတ်လိုက်ဒီကောင်မလွတ်နိုင်အောင်တောထဲရောက်လာလို့ရှိရင်ညင်ဖို့အဲရိုက်ဖို့ညင်စေတတ်ဖို့ကတော့ငါတော်ဝန်သာလို့ဒီလိုပြောတယ်ရန်သူတယောက်ကနာတတိယရန်သူကတော့အေးမင်းကပြန်ပြီးတော့အဲ့ဒီကောင်မင်းကိုမင်းကပြန်ပြီးတော့မနှိမ့်ဆက်အောင်ရိုက်ဖို့ညင်စံနှိမ့်ဆက်လို့ဒီကောင်ပင်မနေပြီဆိုရင်တစ်ချက်တည်းအသက်ပြအောင်ငါနှိမ့်ဆက်ဖို့ငါတော်ဝန်သာဆိုပြီးတော့ဒီရန်သူသုံးမှုတို့တိုင်ပင်ရတယ်တိုင်ပင်ပြီးတော့မျိုးရဲရွာထဲမှာဆွေမျိုးတွေနဲ့တင်းနဲ့တဲတန်နေတဲ့သူတို့သုံးယောက်ရဲ့ရန်သူအဲ့ဒီပုဂ္ဂိုလ်ကိုပထမရန်သူဟာသူဝန်ခံနိုင်တဲ့အတိုင်းပဲတော်တယ်ဟိုရအောင်မလင်းတပတ်ခေါ်တယ်
ဒုတိယရန်သူကဘာမှပြန်မလုပ်နိုင်အောင်ရိုက်ပုတ်နှိပ်စက်တယ်တတိယရန်သူကတော့သူ့ကိုအသက်သေအောင်အဆုံးစီရင်လိုက်တယ်အဲ့ဒီရန်သူ၃ဦးတို့လိုပဲဇာတိမိဇရာမိမရဏမိဆိုတဲ့ဒီရန်သူ၃ယောက်ဖြစ်ဒီပြက်ဒီတရား၃ပါးကလည်းယခုဘဝအမိနဲ့ဖားနဲ့သားနဲ့သမီးနဲ့မြင့်နဲ့မြေးနဲ့ဆွေးနဲ့မျိုးနဲ့ဘဝရဲ့အတိုင်းမျိုးကအမတန်တင့်နေနေတဲ့ဇာတိကလာပြီးတော့ပြုံးနေဆွဲပေါ်သွားဟိုဘက်ကြတော့တခါလဲပါသွားဘွားတုံးကြီးလေးရောက်သွားပြီဆိုတဲ့မျိုးတွေနဲ့ကင်းသွားပြီဒီသတော်ရီဒီဘွားဒီတုံးတွေရောက်တဲ့အချိန်ကစပြီးတော့မသားမသိမသားပရမပိုင်းမှာတော့သရားကနှိမ့်ဆက်တယ်ပေါ်လာတယ်ပေါ့လေအဲ့ဒီနှိမ့်ဆက်တဲ့ဓာန်တွေဘယ်တော့မှကောင်းကောင်းပေါ်လွင်ထင်ရှားလာတယ်လဲဆိုတော့အသက်40ကျော်ဘုန်းကြီးတို့အသက်လူအသက်60 90ဖြစ်လာပြီဆိုရင်အဲ့ဒီမှာဇာတိရဲ့သဘောတွေပေါ်လာပြီဇာဝင်တွေဖြူလာတယ်သွားတွေကျိုးလာတယ်အကြီးတွေတွန့်လာတယ်ဇရာယံသူရဲ့ပြန်လန်ဇရာယံသူရဲ့ပြန်လန်ပြန်ပြီးတော့မလန်နိုင်အောင်နှိမ့်ဆက်တဲ့ဓာတ်ချက်တွေကိုဘုန်းကြီးတို့ခံရပြီတဲ့ဒီလိုနှိမ့်ဆက်လို့ဟိုဘက်လဲရခေါ်မရဏဆိုရဲမရဏဆိုရဲတတိယယံသူကအဆုံးစင်ဟလိုက်တယ်ဘာလို့တော့ဒီတဘွားတဘွားမှာဇာတိဇရာမရဏလို့ဆိုရဲတရားသုံးမျိုးဖြစ်တည်ချုပ်ဆိုရဲတရားတွေဟာတော်ဝါရီရဲ့ရန်သူကြီး၃ဦးလို့ဒီဝိဘင်းအထက်အတာမှာလည်းဖွင့်ပြထားတယ်။ဒါကြောင့်ဖြစ်တည်ပြက်ဆိုတာအနစ်ဆက်ခံရတာပဲတဲ့ဖြစ်တည်ပြက်ဆိုတာဒီလိုအနစ်ဆက်ခံနေရတဲ့အတွက်အနစ်ဆက်ချင်ရလို့ဆိုတဲ့တရားကိုပြောတာလိုမပါဘူးဆိုတာတော့အနတ္တသဘောကိုယ့်ရဲ့အလိုမဖြစ်နိုင်ဘူး။နော်ဘုန်းကြီးတို့တရားနာနေတဲ့ဥလိုခိုင်တယ်မှာတရားနာတဲ့စိတ်ရဲ့နံပါတ်၁ကတရားအတန်းနေရဲ့ဘုန်းကြီးတို့အတန်းနေရဲ့ဒီတရားတွေဟာလွန်ကောင်းမှတကားဒီစိတ်နဲ့ဒီတန်တွေကိုတို့အိမ်ရအောင်ယူသွားမယ်ဆိုတာရလားလို့မေးတော့မရဘူးမရဘူးကိုယ့်လူကိုတစိုးမှမလိုက်ဘူးအဲ့ဒီနေရာမှာဖြစ်ပြီးပြတ်သွားတာပဲကိုယ့်လူမပါတဲ့အတွက်ကြောင့်လူမပါဘူးဆိုပြီးတော့ဖွင့်ထားတာဒါအနတ္တရဲ့အချက်ကိုပေါ်အောင်ပြောလွင်တာသဘာဝအာသူသုံးပါးကြောင့်ဖြစ်ပွားသည်များနေစားသည်ဒုက္ခအနတ္တရှိသာသည်သို့မဟုတ်ဒုက္ခအနတ္တပါရကားလို့အဲ့လိုမိမိတို့နှစ်သက်သလိုပွားယူရမယ်တဲ့ဒီတရားတွေကိုနေ့စဉ်နေ့စဉ်အနည်းဆုံး15မိနစ်လောက်အချိန်ယူပြီးတော့အဲ့လိုစစ်ဆုံးစစ်စစ်လေးလာပွားများရွတ်ဖတ်မယ်ဆိုရင်ဒီလိုပွားများလိုက်တဲ့ခါကျတော့ဘာတွေဖြစ်လာမလဲဆိုတော့လက္ခဏာသမ္ပဒနာဉာဏ်ခေါ်တဲ့ဝိသမထဝိပဿနာဉာဏ်นี่ဖြစ်တယ်အနေကတော့ကအနတ္တလို့ရှုလိုက်တဲ့ဒီလက္ခဏာသမ္ပဒနာဉာဏ်ကိုအထက်ဖြစ်တဲ့ဝိပဿနာဉာဏ်တို့ရဲ့အကုသဘောမျိုးအနေနဲ့ရှုရမယ်တဲ့။ဘာလို့လဲဆိုတော့ဒီသမထနာဉာဏ်ဖြင့်နှလုံးသွင်းမှများလို့ရင်းတန်လာတဲ့အခါကျတော့ဩဒီခန္ဓာကိုယ်တစ်ချောက်ဒီတလန်များလို့ရှိတဲ့ဒီခန္ဓာကိုယ်ကြီးမှာနန္တရားဖြစ်တယ်ဆိုတာခံစားမှုသဘောမှတ်သားမှုပန်းနံမှုသဘောပြုပြင်မှုကာယကံဝစီကံမနောကံသဘောအာယုံယူမှုသဘောများထင်ရှားဖြစ်လာတာကိုခေါ်တာပဲရုပ်တရားဖြစ်တယ်ဆိုတာကကြံမှုနုမှုကူးမှုအေးမှုပြောမှုမှားမှုဒီသဘာဝတွေဖြစ်နေတာကိုခေါ်တာပဲလို့ဒီလိုဖြစ်တယ်ပြက်တယ်ဆိုတဲ့သဘာဝတွေဖြစ်ပြက်တာကိုပင်ခေါ်တာပဲလို့ဒီအနိစ္စဒုက္ခအနတ္တလက္ခဏာကိုရှုပါများလာရင်ယုံနာနှစ်ပါးရဲ့အဖြစ်သဘောအပြက်သဘောတွေကိုဉာဏ်နဲ့တဆင့်ပြီးတဆင့်တိုးတက်ပြီးတော့သိလာလိမ့်မယ်တဲ့နော်အဲ့လိုသိလာတဲ့အခါကျတော့ဒီသနာငါးပါးရဲ့ဖြစ်ပေါ်ပြက်ပေါ်တွေကိုဘုန်းကြီးတို့၄ချက်စီ၄ချက်စီသိနိုင်သေးပဲလို့ဘုန်းကြီးတို့ဒကာတော်မတွေအနေနဲ့ကြတော့အဲ့ဒီလိုမသိနိုင်ဘူးမသိနိုင်တဲ့အတွက်ကြောင့်ဒီလိုယောနန်နှစ်ပါးတို့ရဲ့ဖြစ်ပြက်ပေါ်တွေကိုတဆင့်တိုးပြီးသိတဲ့အသိဉာဏ်ကိုဥဒိယဘေးကဉာဏ်လို့ခေါ်တယ်အရူပခန္ဓာနဲ့တူတာဝိဇ္ဇာဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်တဏှာဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်ကံဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်အာရဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်လို့ခေါ်တဲ့ရူပခန္ဓာဝေဒနာခန္ဓာလည်းဒီလိုပဲအဲ့ဒီနေရာမှာဒီအာရဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်ဆိုတဲ့နေရာမှာအာရနေရာမှာဖတ်တာကိုပြောင်းလဲပြီးတော့ဖတ်တာဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်လို့ဝေဒနာတရားသင်္ခါရတွေကိုထည့်ပြောင်းရမယ်နောက်တော့ကဝิญဉာဏ်ကြတော့ဝိဇ္ဇာဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်တဏှာကြောင့်တဏှာဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်ကံဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်နောက်တော့ကအာရဖြစ်ခြင်းကြောင့်ရုပ်ဖြစ်တယ်အစမှာယုံဉာဏ်ဖြစ်ခြင်းကြောင့်ဝิญဉာဏ်ဖြစ်တယ်လို့ဒီလိုထည့်ရမယ်ဒါကြောင့်မလို့ဒီဥဒိယပြေညံတို့ရောက်ပြီးတဲ့အခါကျတော့အနိစ္စဒုက္ခအနတ္တလက္ခဏာတွေကိုခုနလင်္ကာတိုင်းရှုတာကကျတော့ပူကောင်းလာတဲ့အခါကျတော့ဒီဥဒိယပြေညံနဲ့သမထနာညံတို့တလက်စီဖြစ်လိုက်ပြက်လိုက်ကိုရှုလိုက်တဲ့အခါမှာအနိစ္စဒုက္ခအနတ္တကိုရှုလိုက်ဖြစ်ပြက်ကိုရှုလိုက်နဲ့အဖြစ်များကောင်းလာပြီဆိုရင်ဘာတွေတို့မြင်လာလဲဆိုတော့ဩဖြစ်တယ်ဆိုတာ
ဇကားရဲထဲ့၍သာပြောရတာနောက်ဆုံးကြတော့ဖြစ်သည်များအလုံးစုံဟာပြစ်ဒဏ်ကြီးပါတကားလို့အဖြစ်ဘက်ကိုဦးစားမပေးတော့ဘဲနဲ့အလေးမပြုတော့ဘဲနဲ့အပြက်တစ်ခုကိုသာမဲပြီးတော့ရှုလာလိုက်ပဲတဲ့ရှုလာလိုက်မယ်အဖြစ်တာကမှအိုးဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်ဆိုတော့ဖြစ်တာကတော့နှေးနေတယ်ပြစ်တာကမြန်နေတယ်ဆိုတော့နောက်ဆုံးအပြက်ကြီးပဲမြင်လာမယ်အဲ့ဒီအပြက်ကိုမြင်လာလို့ရှိရင်အပြက်တစ်ခုတူကိုပဲရှုလိုက်လို့ရှိရင်အဒီအပြက်ကိုမြင်မှလည်းပဲရုံနယ်ရဲ့တန်တရာကြီးကိုညင်းဝင်လာမှာပြက်တာကိုမြင်တော့မလို့ချင်တော့အိုးဒီလိုအပြက်ကိုပဲဦးစားပေးပြီးတော့ဦးစားပေးနေတော့အိုးအဖြစ်ဆိုတာငါတို့ကဖြစ်ချင်နေတာရှိတယ်တကယ်တမ်းတော့အဖြစ်လို့သာပြောတာပြက်နေတာကြီးပဲဆိုပြီးစဉ်စဉ်တိုးလာတဲ့အသိဉာဏ်ကိုဘင်္ဂဉာဏ်လို့ခေါ်တယ်အဲ့ဒီကမှအနိစ္စဒုက္ခအနတ္တကိုလက်မလွတ်ဘဲနဲ့ကြည်လေးပို့ပြီးတော့ကြည်ကောင်းလာလိမ့်မယ်နော်နောက်ကတပြက်တည်းပြက်နေတာကိုမြင်ပါများလာတော့ဟိုးတကယ်ဆိုရင်တို့ခန္ဓာကိုယ်လေးကတလန်လောက်ရှိတာဒီတလန်အတွင်းမှာဖြစ်ပွားနေတဲ့တရားတွေဟာတာယာဝေဆိုတာဘာမှမရှိဘူးကြောက်လန့်ပွေတွေပဲတစ်ဆင့်တို့တို့ပြီးတော့သိမြင်လာတဲ့အခါမှာအဲ့ဒီဉာဏ်ကိုဘယဉာဏ်လို့ခေါ်တယ်နော်ဒီဘယဉာဏ်ဖြစ်ပြီးတော့ကြောက်တယ်ဆိုတဲ့နေရာမှာဒေါသရဲ့ဆိုရင်ဖြစ်ကြောက်တာတော့မဟုတ်ဘူးပေါ့ဉာဏ်ပညာဖြစ်ကြောက်တာကြောက်เสียတရားတွေလို့သိလာတာဒီယောနာတရားတွေကတကယ်ကိုကြောက်เสียတရားတွေပဲလို့ဒီလိုငါတို့ကတော့အားကိုးတဲ့ခုံမရတဲ့လို့အောင်မိတာတကယ်တမ်းကျတော့ဒီယောနာတရားတွေကဖြတ်ပြီးတော့အမြဲတမ်းပြက်ပြီးတော့နေတာပဲကြောက်เสียတရားတွေပါလားလို့ဒီလိုသိလာတာဒီလိုသိတဲ့အသိဉာဏ်မျိုးအဲဒီလိုသိတဲ့အခါကျတော့ဒီဒေါသနဲ့သိတဲ့အသိဉာဏ်ချွေးနေချတယ်ကြက်သီးတွေထားပြီးတော့အကြောက်တစ်မျိုးဖြစ်တယ်ဘယဉာဏ်ကြောက်တာကျတော့အဲဒီလိုမဟုတ်ဘူးကြီးလင်းပြီးတော့ဒါတွေအိုးဒါတွေကတော့မဖြစ်ချင်တော့ဘူးဆိုတော့သိတယ်ဒီယုတ်တရားနံတရားတွေပေါ်မှာတာဝဲခင်မင်မွေနှစ်သက်ွယ်ဒီလိုထင်လာကြတာလက်ဆက်တတ်တော့ဒီယုတ်တရားနံတရားတွေဟာအကြောင်းစရာတွေပဲလို့ဘုရားညာကသိလာတာအဲ့လိုအနိစ္စဒုက္ခအနတ္တလို့တမသနာညာဖြင့်အဲဒီလိုက်အောင်ဘုရားညာဘက်ကတလက်တမသနာညာဘက်ကတလက်ဒီလိုအလက်တလက်ပြီးတော့တခါတည်းဒီဟိုတလက်ပြီးတလက်ပြီးရှုလိုက်တဲ့အခါမှာဘုရားညာနေရင်တန်လာတဲ့အခါကျတော့အာရိတဝညာဆိုတာပေါ်လာတယ်ပေါ်လာလိမ့်မယ်ပေါ်ဒီအာရိနဝညာဆိုတာအပြည့်မြင်တာယုံနာတရားတို့ရဲ့အပြစ်ကိုမြင်လာတာစောစောကပြောတဲ့အတိုင်းယုံနာနှစ်ပါးတို့ကိုအကျိုးပဲထင်ထင်တာကောင်းကျိုးတွေပဲပေးတယ်လို့ထင်နေတာတကယ်တမ်းကျတော့ဒီယုံနာနှစ်ပါးဟာအာကိုစရာမဟုတ်ဘူးဘယ်သူကမှအာကိုမကိုလို့မရဘူးငါကငါအာကိုတယ်ဆိုတာဒီဟာတကယ်တော့မိမိရဲ့ယုံနာကိုအာကိုခြင်းပဲသို့တော်ဒီအာကိုတဲ့စိတ်တွေဟာဒီယုံနာနှစ်ပါးတို့ရဲ့အနိစ္စဒုက္ခအနတ္တသဘောတရားတွေကိုရှုပါများလို့ရှိရင်ဒီဝိပဿနာတမသနာဉာဏ်တို့ဘယဉာဏ်တို့ယဉ်တန်တဲ့ယဉ်တန်တဲ့ယဉ်တန်လာတဲ့အခါမှာဒီအာဟုအားထားတဲ့နေရာမှာငါစောစောကမသိမိလို့အာဟုမိတာအာဟုမဲ့ဉာဏ်တို့သူတို့ရတဖြုတ်ဖြုတ်နဲ့ချုပ်ပြောက်ကိုမိဆိုပြီးတော့တကယ်တော့အာဟုမိရအာဟုစရာမရှိတဲ့တရားတွေပါကားလို့ဒီလိုသိတဲ့ဉာဏ်ကိုအာရိတော်ဉာဏ်အဲ့ဒီအာရိယဝဉာဏ်တဲ့အခါဉာဏ်ကြတော့ဒီတမသနာဉာဏ်ကိုလက်မလို့ပဲနဲ့အနိစ္စဒုက္ခအနတ္တလို့ရှုရမယ်ဒီအာရိယဝဉာဏ်နဲ့ယုံနာတွေကိုအဲဒီအာရိယဝဉာဏ်နဲ့ယုံနာတွေမှာအဝိဇ္ဇာမရှိတာကိုသိလိုက်တဲ့တမသနာဉာဏ်နဲ့လက္ခဏာရေးသုံးပါးကိုသုံးသပ်လိုက်အဲ့ဒီလိုပွားများလိုက်တဲ့အခါမှာနိဗ္ဗိဒာလို့ခေါ်တဲ့ဉာဏ်ပေါ်လာတယ်ပြောနေတာကတော့ဘုန်းကြီးတို့ကြားအောင်မယ်တကယ်အလုံးလုံးမယ်ဆိုလို့ရှိရင်မကြခင်တက်တက်ပြီးတော့အထက်ထက်ဉာဏ်တွေကိုတွေ့သွားတယ်ဒါကြောင့်မလို့ဒီယောနံတွေမှာအာဟုဇရာမထင်ဘူးအာဟုဇရာမရှိဘူးလို့သိပြီးတဲ့အခါမှာအနိစ္စဒုက္ခအနတ္တလက္ခဏာတွေကိုအဖန်တန်တန်လေးရှုပါတဲ့အခါကျတော့နိဗ္ဗိဒဉာဏ်လို့ခေါ်တယ်ညီဝဲတဲ့ဉာဏ်ပေါ်လာတယ်အဲဒီနှာခေါင်းကိုရှုံတာကိုပဲနှာခေါင်းရှုံတာကိုပဲနိဗ္ဗိဒလို့ခေါ်တာမဟုတ်ဘူးနော်နိဗ္ဗိဒဉာဏ်ဆိုတာတကယောနံတရားတွေပေါ်မှာညင်းဝဲလာတာနိဗ္ဗိဒအမြင်မြင်လာတာပေါ့တော့တဝိသနာဉာဏ်အမြင်မရှိသေးတဲ့ဒီယောနံတွေကပဲလာတယ်ပါတယ်တာယာဝဲမင်္ဂလာရှိတယ်ချမ်းသာတယ်အဲငါဆိုတယ်ငါပိုင်းတယ်လို့ဒီလိုလေးယူဆနေတယ်အမှန်ကတော့ဒီလိုမဟုတ်ဘူးဒိဋ္ဌိနဲ့ယူနေလို့သာဒိဋ္ဌိအရာကရနေတာဒီအနိစ္စဒုက္ခအနတ္တရှိပါများတဲ့ခါကျတော့မြဲတယ်လို့ယူကြည့်ပါလားယူလို့မရဘူးချမ်းသာတယ်လို့စခိုင်းပါတယ်လို့တင့်တယ်လို့ယူကြည့်ဘလို့မှယူလို့မရဘူးအဲ့လိုယူလို့မရအောင်သိတဲ့အသိဉာဏ်မျိုးကိုနိဗ္ဗိဒဉာဏ်လို့ခေါ်တာတော့ဉာဏ်6ပါအဲ့ဒီနိဗ္ဗိဒဉာဏ်နဲ့သမထနာဉာဏ်ကိုတွန်းတွဲပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရှိပါများလာတဲ့ခါကျတော့အာဘာလို့မအားကိုးစရာမရှိဘူးတကယ်ကြောက်စရာတွေပဲဒီယုတ်တန်ခန္ဓာတရားဟာသူယုတ်တန်တရားခန္ဓာနေရာမှာလွတ်ရင်တော့သိကောင်းပါပဲသူတို့နှစ်ပါးကတို့ဒုက္ခပေးနေတာဆိုတော့ဒီယုတ်တန်နှစ်ပါးကလွတ်ချင်တဲ့စိတ်တွေဖြစ်လာမယ်ဒီလွတ်လို့တဲ့လွတ်ချင်တဲ့စိတ်ဉာဏ်တွေဟာ
မောဇိတုကမြတ်တဉ္ဇံလို့ခေါ်တယ်အဲ့ဒီမောဇိတုကမြတ်တဉ္ဇံဆိုတာခန္ဓာရဲ့အပြစ်ကိုမြင်မှခန္ဓာကလွတ်ချင်တယ်ခန္ဓာရဲ့အပြစ်ကိုမမြင်ဘူးဆိုရင်ခန္ဓာကမလွတ်ချင်ဘူးဘဝတလဲလဲထပ်ဖြစ်ခြင်းလေးဒါပဲအဲခန္ဓာကိုယ်ကြီးကိုဒီအပြစ်မမြင်တဲ့အတွက်ကြောင့်ဒီမောဇိတုကမြတ်တဉ္ဇံဆိုတာဒါခန္ဓာကိုယ်ကပေါ်မှာအပြစ်မြင်လာတာမဟုတ်ခန္ဓာကိုယ်မြင်လာတဲ့အခါကျတော့ခန္ဓာကိုယ်ကနောက်တော့မဖြစ်ခြင်းတော့ဘူးခါရယုံနာနှစ်ပါးကထွတ်မြောက်ခြင်းလာတာအဲ့ဒီညာရောက်လာတဲ့အခါကျတော့လွတ်ယုံယုံနဲ့လွတ်မှာမဟုတ်ဘူးဥပမာကြားကြီးကိုတွေ့လို့ရှိရင်ကြားစရာအားကိုးစရာမဟုတ်တဲ့အကောင်ကြီးဒီကောင်နည်းနည်းလွတ်သွားမှဝေးမှတော်မှာပဲလို့သိလာတဲ့အသိဉာဏ်မျိုးပေါ့ဒီလိုဝေးယုံနဲ့တော့မရသေးဘူးကြိုးစားပြီးတော့ဝေးအောင်ကြိုးစားပြီးတော့ပြင်းမှာပဲဒီလိုသိလာပြီးတော့ဘနောက်နဲ့ကာရချေခြေဘွားတကတဲမတသားလက်ကြောင့်ဒုံနဲ့ပြေးပြီးဘင်းရမနာပြေးသင့်တော့ပြေးပြီးတော့တော်တကြပြေးကဝေးတယ်ဆိုပြီးတော့အဲဒီယုံနာနှစ်ပါးကလည်းပဲဒီလိုပဲယုံနာနှစ်ပါးကနေပြီးတော့ယုံနာမှလွတ်မြောက်အောင်ဘယ်လိုလွတ်ဆောင်ရမလဲလို့ဆိုတဲ့အခါကျတော့ဒီယုံနာနှစ်ပါးကလွတ်ချုံနေဆိုရင်လွတ်လို့လလွတ်လို့လွတ်လို့လ၍လွတ်ရတဲ့ငါဘာဝနာ40အကျယ်ဖြန့်ချီအားတိုက်ပြီးပဋိသင်္ခာဉဏ်ဆိုတဲ့ပရိသင်္ခာဉာဏ်ကိုတက်ပြရတယ်ပရိသင်္ခာဉာဏ်ဆိုတာစောစောကပြောခဲ့တဲ့အနိစ္စဒုက္ခအနတ္တလက္ခဏာ၃အဲ့ဒီ၃ခုကိုနှလုံးသွင်းအဲ့ဒီ၃ခုကိုနှလုံးမသွင်းတော့နဲ့တဲ့စောစောကတော့ဒီအနိစ္စဒုက္ခအနတ္တ၃ခုကိုပဲနှလုံးသွင်းရတယ်ယခုဒီ၃ခုတွေလာမကပြီးတော့ဒီအနိစ္စရဲ့ပရိယဖြစ်တဲ့ဆယ်ချက်ပေါ့ဒါလက်ဝိပဿနာရှုဝယ်တော်၄၀ဆိုတဲ့အတိုင်းအဲဆယ်ချက်အနိစ္စရဲ့ပရိယဆယ်ချက်ကိုနှလုံးသွင်းရတယ်ရူပံအနိစ္စပါလောကံစလံပပဘင်ကုအတုဝံဝိပရိနာမအာတာရကံဝိဘာဝမစ္စုတေဟတံဆိုတော့ဒီလိုဆယ်ချက်ပေါ့ရူပံအနိစ္စံပါလောကံစလံပပင်ကုအတုဝံဝိပရိနာမအာတာရကံဝိဘာဝမစ္စုတေဟတံဒီလိုဆယ်ချက်ဒုက္ခလက္ခဏာကနော်ဒုက္ခလက္ခဏာ25ချက်နဲ့အနတ္တလက္ခဏာငါဒီပေါ့ငါခုပေါ့ဘုန်းကြီးတို့ဒါအနိစ္စလက္ခဏာ10ချက်ဒုက္ခလက္ခဏာက25ချက်အနတ္တလက္ခဏာက5ချက်အဲ့ဒါပြောပေါင်းလို့ရှိရင်ဒါဝိပဿနာရှုဝယ်တော်40ဆိုတဲ့အတိုင်းဒီလိုရှုရတာဘုန်းကြီးတို့ဒါအနတ္တလက္ခဏာသုံးတော့လည်းဟောခဲ့တယ်ဒါကြောင့်မလို့ဒီယုတ်တရားဒီအနတ္တဘာသာအဲ့နပတ်တကယုတ်တရားဒီတဲ့အနတ္တဘာသာကယုတ်တရားဒီဒသိပြမဘာသာကယုတ်တရားဒီယုတ်တရားဒီအချင်းနိဗ္ဗာန်တကားတဲ့နော်ယုတ်တရားဒီနေဆာသူကအတ္တသူပါအတ္တမမိနဲ့အသီးပါတကားယုတ်တရားဒီနေဆာသူကသဘောအတ္တသဘောသူပါသဘောတို့မှာစေသုံး၍နေပါတကားလို့ဒီအနတ္တဒါကိုကြည့်ပြီးတော့အနတ္တဘာဝနာ50လို့ခေါ်တာပေါ့ဒီအနေဆာလက္ခဏာကိုသင်္ညိုထဲမှာယူရတဲ့သင်္ညိုယူရတဲ့10ချက်နဲ့ဒုက္ခလက္ခဏာကိုသင်္ညိုရတဲ့25ချက်အနတ္တလက္ခဏာထဲမှာသင်္ညိုယူရတဲ့ဒီ5ချက်ပေါင်း40အဲ့ဒီ40ကိုခန္ဓာ5ပါအပ်နဲ့တစ်ပါးပါးမှာဘာဝနာ40နဲ့အကျဉ်းချပြီးတော့နှလုံးသွင်းရင်ဘာဝနာ40နဲ့ယုံနာမှလွတ်အောင်ဒုံပြေခြင်းပဲဖြစ်တယ်တဲ့ဒါကြောင့်မလို့လွတ်လို့လိုက်ရလွတ်ရတဲ့ငါဘာဝနာ40အကျဉ်းဖြန့်တိအကျဉ်းဖြန့်ကြီးအားတိုက်ပြီးပရိသင်္ခာဉဏ်လို့ခေါ်တဲ့ဒီပရိသင်္ခာဉဏ်ရတယ်ဒီလိုဘာဝနာ40နဲ့နှလုံးသွင်းလို့တစ်ရက်နှစ်ရက်သုံးရက်လေးရက်ငါးရက်တစ်ပတ်လောက်အထုံးနေကောင်းလာပြီဆိုရင်ကြက်ကြက်ပြေးပြီးကြားချင်းသေးသေးရဝဉာဏ်မဝေးလေပဲဒီကြက်ကြက်တခါလေယုံနံတရားတို့မှကြောက်လို့ပြေးလေတခါလေဒီတရားတွေကိုဆင်ញင်လေယုံနံတရားတို့ပေါ်မှာစစုပ်ယူချမှုမုန်းတိမှုတွေမဖြစ်ပဲနဲ့စောစောဘက်ကတတ်မဲ့မှုတွေမဖြစ်တော့ဘဲနဲ့အလေလတ်ဥပိ္ပခါပဲဖြစ်ပြီးတော့ဒီလိုတွေဖြစ်လာတဲ့အခါကျတော့တန်လဲမတတ်မဲ့တော့ဘူးမုန်းလဲမမုန်းတော့ဘူးဥမာဆိုကြပါစို့ခွင်းကြီးတို့ဘာနဲ့လားသရံလူလဲဆိုရင်ယောဝတုပစ္စည်းလေးကကိုကအမတန်နဲ့တဲ့နေလို့ရှိရင်လောဘဖြစ်တယ်ဒီဟောရုပ်ပစ္စည်းလေးပါလေးကဒီပစ္စည်းဝတ္ထုလေးကသူတစ်ပါးလက်ထဲရောက်သွားမှာဘယ်အမတန်နှမျောတယ်ဒလုံးနှလုံးမြင်နှမျောနေတဲ့ဟာဒေါသဖြစ်နေတာပဲတကယ်တမနစ်သားတဲ့လောဘရှိနေလို့နှမျောတဲ့ဒေါသဖြစ်ရတာဒီရုပ်ဝတ္ထုပစ္စည်းလေးကိုကိုကဘာလောဘသာဖြစ်တိုင်းရင်ဘသူယူသွားယူသွားနှမျောတဲ့ဒေါသမဖြစ်တော့ဘူးဒီဥပမာအတိုင်းပဲယုံနာခန္ဓာ၅ပါးကိုဘာဝနာ40နဲ့ထပ်တလဲလဲပွားများရှုဆင်ခြင်လိုက်တဲ့အခါမှာတမ္မမှုလောဘနဲ့နှမျောမှုဒေါသမဖြစ်တော့ဘဲနဲ့လက်လျှို့မှုဥပေက္ခာလို့ခေါ်တဲ့တတ္တရမစ္ဆတရတတ္တရမစ္ဆတုပေက္ခာတဲ့ခေါင်းဆောင်နဲ့အသိဉာဏ်ပေါ်လာမယ်အဲ့ဒီဉာဏ်ကိုပင်သင်္ခါရုပေက္ခာဉာဏ်လို့ခေါ်တယ်ဒီသင်္ခါရုပေက္ခာဉာဏ်ထွက်တည်ရောက်သွားပြီဆိုရင်ဟိုဘက်မှာမဲ့ဖို့
မဘာဘူဖဘဘူတခါနဲ့နှီးသွားပြီမဘူနဲ့နှီးသွားပြီအထွတ်ထိပ်ရောက်တဲ့သင်္ဃာတို့ပြခဏ်ညာနဲ့အဲ့ဒီညာရဲ့နောက်မှာဖြစ်နေတဲ့အတုလောမညာဒီညာပညာနှစ်ပါးကိုဥဌာဏဂါမိနိဝိပဿနာလို့ခေါ်တယ်နော်ဒီသင်္ဃာတို့ပြခဏ်ညာအထွတ်ထိပ်ရောက်လို့ရှိရင်မဲ့ညာဘုံညာပေါ်ဖို့ရတဲ့အထွတ်ထိပ်ရောက်သွားပြီဒီသင်္ဃာတို့ပြခဏ်ညာနဲ့နောက်မှာဖြစ်နေတဲ့အတုလောမဒီညာပါးကိုညာနှစ်ပါးကိုဥဌာဏဂါမိနိဝိပဿနာညာလို့ခေါ်တယ်မဲ့ကိုသင်္ဃာရတို့မှာသမယလွမြောက်လို့ဥဒ္ဓနာလို့ပါဠိတော်လိုဟောတာဥဒ္ဓနာခေါ်တဲ့မဲ့သူရောက်စေတဲ့ဒီဉာဏ်တစ်ပါးကိုဥဒ္ဓတာဂါမိနိဝိပဿနာဉာဏ်လို့ခေါ်တာအဲ့ဒီအထုထေရောက်တဲ့သင်္ဃာရဉာဏ်နဲ့ဆုံးရောဟိုဘက်မှာမကဝုတိကျသွားပြီမကဝုတိဆိုတဲ့စိတ်အစဉ်လေးဖြစ်သွားပြီမဲ့စိတ်အစဉ်လေးမကဝုတိဆိုတာအရိယာမဲ့စိတ်ပါပဲစိတ်တဏ္ဏလေးကိုခေါ်တာအဲ့ဒီမကဝုတိဖြစ်ပုံလေးကိုတော့ရှင်ဥစွာဘဝနှစ်ကြိမ်လောက်တဲ့ဘဝနှစ်ကြိမ်လောက်ချင်းဆိုဒီမှာဝုတိစိတ်အစဉ်လေးဖြစ်ကဏ္ဍနီးနောက်ဆုံးဖြစ်တဲ့ဘဝနှစ်ကြိမ်ကိုပြောတာပေါ့အဲ့ဒီဝိသိစိတ်ဖြစ်ကံဒီမှာလှုပ်ရှားလို့ဖြစ်လာတဲ့ဘဝနှစ်ကြိမ်လှုပ်တယ်အဲ့ဒီဘဝနှစ်ကြိမ်လှုပ်ပြီးမနောဒွါရဝိသံစိတ်ကတစ်ကြိမ်ဖြစ်တယ်အဲ့ဒီနောက်ပရိကံဥစ္စာအနုလုံကိုတရူလို့ခေါ်တဲ့ကာမဆရဝိပဒနာဥစ္စာရသမာဓိဇောလို့ခေါ်တဲ့ဇောစိတ်၄ချက်ဖြစ်တယ်အဲ့ဒီဇော၄ချက်ရဲ့နောက်မှာပရိကံဥစ္စာအနုလုံခေါ်တဲ့ဇော၃ချက်ဝိပဒနာဉာဏ်၁၀ပါးရဲ့အစုံမှာ၁၀ခုမြောက်ဖြစ်တဲ့အနုလောမဉာဏ်ဖြစ်တယ်တဲ့ဒီအနုလုံဇောရဲ့ချုပ်လဲချုပ်ပြီးတဲ့နောက်ဆက်ပြီးတော့ဂုတ္တရူဆိုတဲ့စိတ်ကကာမောစရစိတ်ပေါ့နော်ဒါဂုတ္တရူဆိုတဲ့စိတ်ကကာမောစရစိတ်ဖြစ်လာတယ်ဒိုဂုတ္တရူစိတ်ကိုဝိပဿနာတဲ့ထဲ့လို့မရဘူးဘာလို့လဲဂုတ္တရူဉာဏ်ကနိဗ္ဗာန်ကိုအာရုံပြုပြီးဖြစ်တယ်ရှင်းဝိပဿနာဉာဏ်ရဲ့လက္ခဏာရင်းကိုအာရုံပြုပြီးဖြစ်တယ်ဒါကြောင့်ဒီလိုအာရုံကွဲပြားလို့ဂုတ္တရူကိုဂုတ္တရူဉာဏ်လို့သိတတ်မယ်မှတ်ယူရတယ်နော်ဒီဒီဂုတ္တရူစိတ်ကိုတော့ရှေးဝိပဿနာအထဲမှာထည့်လို့မရဘူးခုနကဘာကြောင့်မထည့်လို့မရလဲဆိုတော့ဂုတ္တရူဉာဏ်ကနိဗ္ဗာန်ကိုအာရုံပြုတယ်ရှေးဝိပဿနာဉာဏ်တို့ကလက္ခဏာကြီးသုံးပါးကိုအာရုံပြုတဲ့ကြောင့်အာယုန်ကြီးကွဲနေဒါကြောင့်မလို့ဂုတ္တရူကိုဂုတ္တရူဉာဏ်လို့သိသန့်ယူရတယ်အဲ့ဒီဂုတ္တရူဉာဏ်ကိုလည်းတစ်ချိန်လေးဖြစ်ပြီးတော့ချုပ်သွားပြီဆိုရင်အခြားမဲ့မှာသောတာပတ္တိမဲ့တစ်ချိန်နောက်နဉ္ဉံတို့နဲ့မန္တပုဂ္ဂိုလ်ရဲ့တန်တမသောတာပတ္တိဖို့စိတ်၂ချိန်တိဂ္ဂပုဂ္ဂိုလ်ရဲ့တန်တမသောတာပတ္တိဖို့စိတ်၃ချိန်ဖြစ်ပြီးတော့မူလပရိသန္တိစိတ်အတိုင်းဘဝင်နေကြတယ်တဲ့အဲ့ဒီသောတာပတ္တိမဲ့ဖို့ရောက်ရင်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်မျက်မှောက်အာယုံပြုတယ်လို့ဒီလိုဆိုရတယ်ဥပမာဆိုကြပါစို့ဘုန်းကြီးတို့မျက်စိမိတ်ပြီးတော့မဟာမြတ်မုနိဘုရားကြီးကိုဖုတ်ဖူးတယ်လို့ရွှေတော်ဘုရားကြီးဖုတ်တယ်လို့အာယုံပြုပြန်ရင်မိမိကိုယ်တိုင်ဘုရားရှိခိုးမှာရောက်နေသလိုပဲမနောဒွါရဝိရိတဲမှာလည်းမျက်စိနဲ့မြင်ရတဲ့ဥပမာလိုပဲထင်လာတယ်တဲ့ဒီသောတပတ္တိမဲ့စိတ်နဲ့ဖို့စိတ်တို့ကိုရောက်သွားရင်နိဗ္ဗာန်ဆိုတဲ့ပရမတ္ထတရားကြီးကိုဥမာမြတ်မုနိဘုရားနဲ့ရွှေတော်ဘုရားတို့ဘုရားကြီးကိုမနောဒွါရမှာဖူးမြင်ရတာတဲ့လင်းလင်းချင်းချင်းလင်းမြင်လာတဲ့မသစခုလို့ခေါ်တဲ့ပဂတိမျက်စိနဲ့မြင်နာမှုပဲနဲ့ပညာဆက်မျက်စိနဲ့မြင်တာတဲ့အဲ့ဒီအမြင်မျိုးကိုပါဠိလိုပြစ္ဆက်ခမြန်မာလိုတော့မျက်မှောက်ပြုတယ်လို့ခေါ်တာအဲ့ဒီကိုဉာဏ်ပညာမျက်စိအောက်နိဗ္ဗာန်အာယုန်ကြီးလင်းလင်းရောက်လာတာကိုနိဗ္ဗာန်ကိုမျက်မှောက်ပြုတယ်လို့ဒီလိုဆိုလိုတာနော်မျက်စိဆိုတာကပဂိသူသူငါကမြင်နေတဲ့မန္တမျက်စိကိုဆိုလိုတာမဟုတ်ဘူးအဲ့ဒီရဲ့မျက်စိအောက်ကိုတပံတန်တိဆက်လိုက်တော့မျက်စိမှောက်ဆိုတဲ့စကားဟာကိုဘုန်းကြီးတို့စီဇရဲ့ဒီသကလုံးလေးပြပြီးတော့မျက်မှောက်ဆိုတာကိုဒီလိုဖြစ်လာတယ်။ဒါကြောင့်မို့မဲ့ညာဖုန်ညာမျက်စိအောင်နိဗ္ဗာန်တည်ဘူးဆိုအာယုန်ကြီးရောက်လာတာကိုမျက်မှောက်ပြုတယ်ဆိုပြီးတော့ဒီလိုဖြစ်လာတာတဲ့။ဒါကြောင့်မို့ဘုန်းကြီးတို့ဒီသာသနာရဲ့အစစ်ကိုထုတ်လိုက်မယ်ဆိုလို့ရှိရင်တော့သောတာပတ္တိမတ်ဖို့နိဗ္ဗာန်တပံအားထုတ်မယ်ဆိုရင်သက္ကရာမိဖို့နိဗ္ဗာန်နှစ်ပံအားထုတ်မယ်ဆိုရင်နာဂာမိဖို့မဲ့နိဗ္ဗာန်အနာဂါမိမေဖို့နိဗ္ဗာန်နောက်တစ်ဆင့်အာထုတ်မယ်ဆိုလို့ရှိရင်တော့အရတ္တမေဖို့နိဗ္ဗာန်ဆိုတဲ့ဒါတွေရလာမှာပေါ့မေလေးပါဖို့လေးပါဒါသာသနာတော်ရဲ့အနှစ်တရားတွေပဲဆိုပြီးတော့ဘုရားရှင်ကဒါလေးကိုဘုန်းကြီးတို့ဟောခဲ့တာပေါ့နော်ဒါကြောင့်ဒီတရားတွေရဲ့ဒီဝိပဿနာရှုနည်းတရားတွေဟာဘုန်းကြီးတို့တကယ်တမ်းတွဲကြည့်မယ်ဆိုလို့ရှိရင်ဒါရှင်သာရိပုတ္တရာတို့ရှင်မဗ္ဗာမရှင်ဘောမမောက္ကလန်တို့အသိတဲ့အတ္တရေတာရမတိနောတာရိစတာရထတိနောတိသာရနာရိကိသံဒီမစ္ဆာတင်ကပါခောစရာအတ္တရိသအတ္တရာတာရတော်ညတော်အတ္တရိသအတ္တရာတော်တိသာရနာရိကိသံဒီ
မိစ္ဆာသင်္ကပ္ပခောစရာတမ္မာသင်္ကပ္ပခောစရာဆိုတဲ့ဒီတရားတွေကိုလင်းလင်းချင်းချင်းမြင်လာလိမ့်မယ်တဲ့ဒါပထမဓမ္မနာတာဆရာတော်ဘုရားကြီးရဲ့ဓာတ်6ပါးသိသိနိပါပဲဒါကြောင့်မလို့ဒီခန္ဓာကိုယ်ကြီးကိုအဲ့ဒီလိုရှုတဲ့အခါမှာခန္ဓာ5ပါးယုံနာတရားတွေကိုအပြစ်မြင်အောင်ရှုပြီးတဲ့အခါကျတော့ဒီခန္ဓာတရားခန္ဓာ5ပါးယုံနာတရားတွေရဲ့ချုပ်ဆုံးရာဖြစ်တဲ့နိဗ္ဗာန်ကိုရနိုင်တယ်တဲ့ဒါကြောင့်အာသာရိသာရမတိတော်သာရိသသာရတတိနောတေသာရဏာရိကိစ္ဆန္တိမိစ္ဆာသင်္ကပ္ပခောစရာသာရောနှလုံးပျော်ပြောင်းသူတော်ကောင်းတို့ယေခြင်းအမမတေအခြင်းသူတော်သည်အာသာရိအနှစ်အဆိုင်ခိုင်မမဟုတ်တဲ့ဇီဝဥစ္စာကိုခန္ဓာအသက်နဲ့တကားညာတို့အတွက်တော့ပစ္စည်းလေးပါလက်လာပါနိုင်သာနာမှာပစ္စည်းလေးပါနှစ်သာရမရှိဘူးတဲ့အကိုင်းခက်ပဲရှိတယ်အပေါ်ယံကတော့ဒါအကာယံလို့ပြောရမှာတော့သာရမတိနောနဲ့ဆိုင်ခိုင်မှာအပြင်အမှန်အထင်မှားယူနေကြကုန်သာရိသအနှစ်သာရ၄ပါးတရား၌အာသာရတတိနောနဲ့ဆိုင်ခိုင်မှာမဟုတ်သောအပြင်အမြင်အပြင်နေကြလေကုန်၏ဒိုထိုနှစ်ကိုအောထိုကာကိုအနှစ်တည်းနှစ်ကိုအကာဝမြင်ကြသည့်အထင်မှားအမြင်မှားထိုလူရှင်များတို့သည်မိစ္ဆာသင်္ကပ္ပကောသရာကာမဝိတ္တပြပါရဝိတ္တဝိတ္တဝိဒါဝိတ္တေဒီသောမိစ္ဆာဝိတ္တေသုံးပါမကောင်းတဲ့အကြံများဖြင့်ကျက်ဆရာအာယုံခောစရကံရှိကြကုန်သည်ဖြစ်၏သာရအနေ၄ပါးသာရတရားကိုနာတိကိစ္ဆန္တိလာရပိုင်မင်းများယူနိုင်ကြကြေသာရင်သာသာရရောညတော်သာရင်သာအသာရတော်တေသာရံအတိကိစ္ဆန္တိတမသင်္ကပ္ပခောစရာသာရောနှလုံးပြောပြောင်းအိုးသူတော်ကောင်းတို့ကြီးအမမတေကျင်သူတို့ဒီဝါအမမတေကျင်ပညာရှိတဲ့လူရှင်တို့သည်သာရနှစ်သာရအနှစ်၄ပါးသာရတရားကိုသာရတော်နှင့်ဆိုင်ခိုင်မာညတ်တွေပါတကားဝွေ၍ညတ်တော်သာရဒီပိုင်းချာတင်နေသိမြင်ကြကုန်၏အာသာရင်သာနှင့်အခိုင်အနှစ်ဆိုင်ခိုင်မာမောတဲ့ဇေဝဥစ္စာကိုခန္ဓာသက်နှင့်တကွာရန်တို့အတွေ့တာပစ္စည်းလေးပစ္စည်းရယစီလေးပါလတ္တာဝကိုကအတ္တရာတော့အနှင့်ဆိုင်အခိုင်မာမောပါရကဟူ၍ဇာညတ်တော်ဆန္ဒတိပိုင်းခြားထင်ထင်သိမြင်ကြကုန်ညတ်တော်ပိုင်းခြားထင်ထင်သိမြင်ကြကုန်ရှိသောဒေထိုအနှစ်ကိုအနေမှန်အကားကိုအကမှန်ခွဲခြင်းသိမြင်ပြန်ရှိလူရှင်အများတို့သည်တံပက္ကတံကာသမသင်္ကပ္ပခောစရာနိခမဝိတ္တအပြာပါဒဝိတ္တအာဟိနဝိတ္တတိဟုသောတမ္မာဝိတ္တသောမှကောင်းမြတ်တဲ့အကြံများနှင့်ကျေစာရာအာယုံကောစရကံရှိရာကုန်သည်ဖြစ်၍သာရအနှစ်သာရအနှစ်လေးပါးသာရတရားကိုအဓိကိစ္ဆန္တိလရပိုင်ပိုင်ရယူနိုင်ကြကုန်၏တတမသာရတော်သာရသာရင်္ဂသာရတော်ညတ်တော်အသာရင်္ဂအသာရတော်သာရဝတိကေသောတမ္မာသင်္ကပ္ပခောစရာတဲ့သာရောနှလုံးပြောပြအိုသူတော်ကောင်းတို့တတ်သမားထို့ကြောင့်ဘောတုံမေသင်နှလုံးပြောပြအိုသူတော်ကောင်းတို့သည်သာရင်္ဂဒါနသီလဘာဝနာလောကုတ္တရာတရား၉ပါးဆိုတဲ့အနှစ်သာရ၄ပါးတရားကိုလေသာရတော်အနှစ်ဆိုင်အနှစ်အဆိုင်ခိုင်းမှာတွေ့ပါတကားဟုညတ်တော်သန္တာပိုင်းခြားခြင်းနှင့်အမှန်တိုင်းသိမြင်ကြအကုန်ပါစပါအမအတိုင်းသိမြင်နိုင်ကြပါစေကုန်သတည်းအတာရင်းသာနှင့်ဆိုင်ခိုင်မာမဟုတ်တဲ့စီဝါဥစ္စာကိုခန္ဓာအသက်နဲ့တကွာရန်တို့အတွက်တာပစ္စည်းလေးပါးလက်နာပါတရားတို့ကိုလည်းပဲအတာရတော်အနှင့်ဆိုင်ခိုင်မာမဟုတ်ပါတကားဝိဝေညတ်တော်သန္တာပိုင်းခြားခြင်းနဲ့အမိုင်တိုင်းသိမြင်နိုင်ကြပါစေကုန်သတည်းညတ်တော်ပိုင်းခြားခြင်းနဲ့အမိုင်အမှန်တိုင်းသိမြင်ကြကုန်၍ဓမ္မသင်္ကပ္ပခောစရာဝတ္တုကမ္မမှာထွံ့မြောက်ရန်ကြံစီခြင်းဆိုတဲ့နိခမဝိတ္တမေတ္တာနဲ့ရှင်တဲ့ကြံစီသည်ဟုသောအပြာမာရဝိတ္တကရုဏာနဲ့ရှင်တဲ့ကြံစီဟုတဲ့ဟုသောအဝိဟိန္ဒာဝိတ္တဤတမ္မာဝိတ္တသောမှာကောင်းမြတ်တဲ့အကြံစီများလျှင်ကျက်စာရာခောစရကံရှိကြအကုန်စီဖြစ်၍သာရံအနေသာအနှစ်၄ပါးသာရတရားတို့ဒီကိစ္စဟောလလပိုင်ပိုင်ရယူနိုင်ကြပါစေကုန်သတိသာရတိကိစ္စဝဇီဝဥစ္စာဤအနှစ်သာရဖြစ်တဲ့ဒါနာကောင်းမှုခန္ဓာကိုယ်ရဲ့အနှစ်သာရဖြစ်တဲ့သီလကောင်းမှု
ယခုဘဝရနေတဲ့အသက်ကြီးအနှစ်သာရဖြစ်တဲ့ဘာဝနာကောင်းမှုဤအနှစ်သာရ၃ခုကိုအကြောင်းပြု၍မြတ်စွာဘုရားသာသနာတော်၏အနှစ်သာရဖြစ်တဲ့မဲ၄ပါးဖို၄ပါးနိဗ္ဗာန်တရားဖြင့်ကိုးပါးသောလောကုတ္တရာတရားတော်များမြတ်ကိုအရတမေအရတဘူပါရောက်ရသောကိုဖြည့်ကြရပါစေကုန်သတည်းဘုရင်တို့မေတ္တာတော်လေးရုပ်ပြီးတော့မြန်မာနိုင်ငံအတွက်ဒါမေတ္တာပို့ပြီးတော့ဒီနေ့တရားနေကုန်အဆုံးသတ်ကြရအောင်နမောတတဘဂဝါတော်အရာတော်သမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတော်ရာတော်သမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတော်ရာတော်သမ္မာသမ္ဗုဒ္ဓတာကရဏီယမထာကုသလေနယန္တသန္နံပရံပိသမစ္ဆတကောဥစုသာသူဥစုသာသူအသောသတအမှုတုနတိမာနိတံသောသကောသသူဘရောသာအပကေသောသတံလောကဟောတိသန္နေနရောသာနိဘဂောသာဘဂဝေါကုလေသဝနန္ဒုခေတောနသသောဒမသိကေစီယေနဝေညုပရေဥပဝရေယောသူရင်တော်ဝါခင်မင်းတော်လူသာဘသရာဘုံလူသူဖြစ်တတ်တယ်ကိစီပါဏဗုဒ္ဓတိတတဝါသာဝရဝါနဝသီတာဒီကဝါယောမန္တာမိဇိမာရတကာနုကတူလာဒိဋ္ဌဝါယောဒိဋ္ဌယောဒုတိဝတန်ေဝိတုတိဘုဒ္ဓဝါသံဝေတိပါတ္တဘသရာဘုံလူသူဖြစ်တတ်တာနာဘရောဗရဏိကောဝိရဏာတိမညေသာကရစီနာကိစီပြတော်သနာပိခာတိယံမညတဒုက္ခမိစေယမာတယထာနိယဗုဒ္ဓမာသာယကဗုဒ္ဓံလူရခေဧဝံပိသဗ္ဗဘုဒ္ဓေသူမနန္တံဘာဝေအပိမန္နမေတ္တေသာသဗ္ဗလောကသမေမနန္တံဘာဝေအပိမန္နဥဒ္ဓရောသတိတိယံသာအတံဗာရံအဝေရမသဗ္ဗတံဒိဋ္ဌသရာနိသိနောဟသယနောယဝတ္တဝိရာမေရောဣဒံသရေလေတိယပြမမေရာဝိရာနာမိဒမဟုဒေတေသာအနုပကမသီလဝါဒသေနာသမဏောကမေသူနိယကိရဏိဇာတုကမတိယပုဏ္ဏေတိလူရဲ့ချင်းချင်းလက်ပါချင်းကင်းချင်းကြပါစေထင်သေးချင်းချင်းချင်းကင်းချင်းကြပါစေနှိမ့်ဆဲလူချင်းချင်းချင်းကင်းချင်းကြပါစေဆင်းရဲလူချင်းချင်းချင်းကင်းချင်းကြပါစေတပ်ဖြတ်လူချင်းချင်းချင်းကင်းချင်းကြပါစေမြန်မာနိုင်ငံမှာမတရားဖန်ဆီးထင်သေးချင်းကိုခံနေကြကုန်နဲ့နိုင်ငံတော်တိုင်းမင်္ဂပုဂ္ဂိုလ်ဖြစ်တဲ့တက္ကမကြီးတော်ဆန်းဆွေးခြင်းနဲ့နိုင်ငံတော်သမ္မတဝင်းမြင့်အပါဝင်နိုင်ငံသူနိုင်ငံသားရာချင်းလူပြည်သူပြည်သားတိုင်းသားညီကောင်းတော်မှအလုံးတို့သည်ပိယခတိင်ကင်းင်းကြပါစေဒောသခတိင်ကင်းင်းကြပါစေစေယခတိင်ကင်းင်းကြပါစေနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေသက္ကအရာရာအောင်မြင်ချမ်းသာကြပါစေမတရားဖန်စီခန္ဓာချင်းညမခန္ဓာချင်းနိစ္စခန္ဓာချင်းတပ်ပြခန္ဓာချင်းတို့မှာအမြန်ဆုံးလွတ်မြောက်ကြပါစေချုံနှံဖွဲ့အာလုံးတို့မှာအမြန်ဆုံးလွတ်မြောက်ကြပါစေတန်စီပိသာလူများတို့အလို့ဇာနာများလည်းပြည့်ဝကြပါစေတထန္တရာကဗီဒုဗေကန္တရာကဗီရောကန္တရာကဗီရုမလည်းကိဝေကြပါစေဘဝသောတာဝေဘောရောတင်သောလောကံတကူဝိတုဧတေနာသစ္စာဝဇေနာသုရိတေယောဒုသပရာဖြာတိတေဥပသမတုဘန္နနာတေသမုဇ္ဇတုယရိတန်နိကမောမေကောမာကောစစ်စံအတိကံဒုက္ခံဧတေနာသစ္စာဝဇေနာသုရိတေယောဒုသပရာဖြာတိတေဥပသမတုဘန္နနာတေသမုဇ္ဇတုတံဃောဝေတေနာကန္တာရောပုညခေတောနုတ္တရောဧတေနာသစ္စာဝဇေနာသတိတေဟောတုတပ္ပရာဖြာတိတေဥပသမတုပန္နာတေသမုစုတုဘုရားကုဏောတရားကုဏောတန်ခါကုဏောတရားယရဏတရားယရဏတန်ခါယရဏတို့သည်လောကမှာရှိတရားတဲ့ယရဏတွေကုန်လို့တဲ့မောမြသားလွန်လာပါဘေးကုန်ဤကဲ့သို့မှန်ကန်တဲ့သစ္စာကားကိုဆွားတဲ့အတွက်ကြောင့်အသိဉာဏ်မှနိုင်ငံသူနိုင်ငံသားရရှိမှုပြည်သူပြည်သားအလုံးတို့ဘေးဘုရားဝေခွာကြပါစေကုန်သတည်းနာယောဂပြည်တို့မှာလည်းကျွေးကြပါစေကုန်သတည်းအချုံနာဖွဲ့အာလုံးတို့မှလည်းလူများကြပါစေကုန်သတည်းဘောဓုသဘာမင်္ဂလာရကံလူသဘာဒေဝတာသဘာဗုဒ္ဓံဥပဝေနသရာသူခိဘွန်တုတေဘောဓုသဘာမင်္ဂလာရကံလူသဘာဒေဝတာသဘာဓမ္မဥပဝေနသရာသူခိဘွန်တုတေဘောဓုသဘာမင်္ဂလာရကံလူသဘာဒေဝတာသဘာတံဃာဥပဝေနသရာသူခိဘွန်တုတေသဘာမင်္ဂလာကတိတော်ပိဿုဗန္တသရာဇီဝချက်သာမြားကြီးအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဘဝတူဖြစ်ပါစေသတည်းတပတ်ဒီဥဒ္ဓါကတိဝန်သောနမြနာကောင်းနာပေါင်းတို့သည်ရကံတို့စင်ဆောက်ရှောက်ကြပါစေကုန်သတည်းတပတ်ဗုဒ္ဓအနုဘဝေနသကတိကုန်သောဘုရားရှင်တို့ဤကုန်သောအနုဘောရောကြောင့်၎င်းတပတ်ဓမ္မအနုဘဝေနသကတိကုန်သောတရားတော်တို့ဤကုန်သောအနုဘောရောကြောင့်၎င်းတပတ်သံဃာအနုဘဝေနသကတိကုန်သောသံဃာတော်တို့ဤကုန်သောအနုဘောရောကြောင့်၎င်းတေတောမကံတရားနာပရိသာပေါင်းစုရောကောင်းတို့အားတရာဂာကတိသူဟိကိုယ်စိတ်နဲ့ပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း